Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa သာသနာတော်နှစ်2545ခုကောဇာတက္ကရာ1363ခုဥဒုဟေမန္တဆောင်းဥဒုဆောင်းတွင်ကာလတော်လာပြီကျော်4ရက်2002ခုနှစ်ဇန်နဝါရီလ3ရက်ပေါ့။နေ့ပြန်လွတ်လပ်ရေးနေ့ရန်ကုန်တိုင်းလမ်းမတော်မြို့နယ်လမ်းမတော်မြို့လမ်းမတော်ပေါ့လေ။ကွန်ရင်စီတရုတ်ဗုဒ္ဓဘာသာဘုရားရှိခိုးကျောင်း၌ကြာသပတေးနေ့တိုင်းဆင်ရင်ကျင်းပသောအဘိဓမ္မာလက်တွေ့အသုံးချသင်တန်းပေါ့။အာဒေါသအကြောင်းပြောပြီးသွားပါ။အာလောဘရဲ့အာဒေါသရဲ့အာမောဟရဲ့အဲ့လိုပြောရမှာပေါ့လေ။အာမောဟပြောဖို့ကြတော့အာမောဟဆိုတာကညံပါပဲ။လောဘကတော့သိတယ်ဒေါသကတော့သိတယ်မောဟကတော့သိတယ်အာလောဘကြတော့ဟိုတခါပြောခဲ့သလိုလောဘမဟုတ်တာလဲအာလောဘလောဘရဲ့ဆန့်ကျင်ဘက်လဲအာလောဘအာဒေါသကြတော့ဒေါသမဟုတ်တာလဲအာဒေါသဒေါသရဲ့ဆန့်ကျင်ဘက်လဲအာဒေါသဒီနေ့မှာမေတ္တာကိုဝင်ပြီးတော့ပြောလိုက်တာပေါ့လေအာဒေါသမောဟပြောမောဟနဲ့အာမောဟနဲ့အာမောဟပြောရမှာပေါ့ဒါပေမဲ့အာမောဟကိုဒီနေရာမှာမပြောသေးပါဘူးအာလောဘအာဒေါသတတရမစ္ဆတာမစ္ဆတတာဆိုတာကိုတွားကြအောင်ဆိုဟောဒီနေ့ကမေတ္တာကိုနားလည်အောင်ပြောခဲ့တယ်ဘာလို့ပြောတာလဲဆိုတော့အာဒေါသကိုနားလည်အောင်ဩဒိတမေတ္တာအနောဒိတမေတ္တာကနေပြီးတော့ဩဒိတဒေါသအနောဒိတဒေါသတို့ပြောခဲ့တယ်ဩဒိတဆိုတဲ့စကားလုံးကတစ်ခုတည်းကိုအာယုံပြုတာပေါ့လေအနောဒိတဆိုတာကတော့အကုန်လုံးတစ်ခုတည်းကိုအာယုံမပြုဘဲနဲ့အကုန်လုံးပေါ့ဟောဘာရဲ့မဟုတ်ဘူးလို့ပြောရမယ့်စကားလုံးတော့မဟုတ်ဘူးပေါ့လေအာဒေါသအနောဒိတကဟိုဒီနေ့ကပဲတရားပွဲတစ်ပွဲမှာဗာပြောခဲ့တုံးဆိုတော့တတိကိုလည်းအဲ့လိုပဲပြောလိုက်တယ်ဩဒိတတတိနဲ့အနောဒိတတတိဩဒိတတတိဆိုတာကတခုတည်းကိုအာယုံပြုရင်ဩဒိတပေါ့တခုတည်းကိုအာယုံမပြုဘဲနဲ့အားလုံးရဲ့လို့အာယုံပြုနိုင်တာကအနောဒိတပေါ့တတိကိုလည်းပဲဩဒိတတတိနဲ့အနောဒိတတတိလို့ပြောခဲ့တတိ2မျိုးတတိဘယ်နှမျိုးတော့ပါနဲ့ပါမြန်မာလိုကြတော့တခုတည်းကိုအာယုံပြုစီနိုင်တဲ့တတိရဲ့တခုတည်းကိုမဟုတ်ဘူးဘာရဲ့ဖြစ်ဖြစ်အလုံးကိုအာယုံပြုနိုင်တဲ့တတိရဲ့လို့2မျိုးကိုတရားပွဲမှာတော့သမထဝိပဿနာဘာညာဟောပေးတာဆိုတော့အဲ့ဒီမှာဩဒိတတတိရဲ့အနောဒိတတတိရဲ့သမထဟာဩဒိတလားအနောဒိတလားသမထဟာသမထကဩဒိတဆိုတာကဟိုမေတ္တာကိုလည်းပဲဩဒိတအနောဒိတပြောခဲ့တာပေါ့လေသူခွဲတာကိုတော့ထားပေါ့အာယုံတစ်ခုတည်းကိုပဲဆွဲဆွဲမြဲမြဲအာယုံပြုလို့ရှိတာကပါလေဩဒိတအာယုံတစ်ခုတည်းကိုဆွဲဆွဲမြဲမြဲအာယုံမပြုဘဲနဲ့အားလုံးကိုသိနိုင်မြင်နိုင်တွေ့နိုင်တာကပါလေအနောဒိတဒါမြင့်တတိ2မျိုးမှာဝိပဿနာတတိကအနောဒိတတတိပေါ့စာထဲမှာတိုက်ရိုက်တော့မရှိဘူးပေါ့လေဒါပေမဲ့မေတ္တာကိုထောက်ပြောသောအဖြစ်အနောဒိတတတိလို့ပြောလိုက်တာပါဟိုတရားပွဲမှာကတော့အေးရရဆက်ဆက်ပြောလိုက်ခြင်းနဲ့ဟီးတို့ဒီစကားလေးထည့်လိုက်တာပေါ့လေအာယုံတစ်ခုတည်းကိုပဲဂယုစိုက်ပြီးတော့ဖြစ်နေတဲ့တတိရှိနေတဲ့တတိနဲ့ကတော့ဝိပဿနာလုံးဝမဖြစ်ပါဘူးလို့ပြောလိုက်တယ်အာယုံတစ်ခုတည်းကိုပဲမြင်ခြင်းအာယုံတစ်ခုတည်းကိုပဲတွေ့ခြင်းအာယုံတစ်ခုတည်းကိုသဘောကျခြင်းဒီအာယုံတစ်ခုတည်းကိုတွေ့မှတရားထင်နေဝိပဿနာမဟုတ်ဘူးလို့လမ်းကြောင်းပေါ်ကိုရောက်ကိုမရောက်ဘူးလို့ကိုပြောလိုက်တယ်ရရဆက်ဆက်ကိုပြောလိုက်တယ်ဘာဖြစ်လို့လဲဆိုတော့ဟိုလူတွေပေါ့လေတကယ်ပါပဲအဲ့ဒါကြတော့လေကိုးကိုကအသုံးမကျတာလားကိုးကိုကစိတ်မထမ်းတတ်တာလားကိုးကိုကအားမရတာလားတော့မသိဘူးလူတွေဟာ
တရားကိုတကယ်အားထုတ်တဲ့လူကမရှိသလောက်ကိုရှားတယ်ဘလို့မှကိုစိတ်ကြိုက်ကိုမတွေ့သေးဘူးအလုံးစုံတွေ့တာမှအခုမှ3ယောက်လာတွေ့သေးတယ်ရင်တော့ကတော့2ယောက်ပေါ့လေအခုတော့3ယောက်ပေါ့လေတကယ်အားထုတ်တဲ့သူကိုတွေ့ကိုမတွေ့ဘူးဒါပြန်မေးဖို့ကောင်းတာအရှင်ဘုရားရောဆိုအရှင်ဘုရားလည်းအားမထုတ်သေးဘူးအားသာထုတ်လိုက်တော့ဂွတ်ဆိုသွားပြီပေါ့မကွာချင်သေးလို့တချို့တော့ပြောတယ်အခုပဲနိဗ္ဗာန်လိုချင်တယ်အခုပဲဗာယဟန္တာဖြစ်ချင်တယ်အခုပဲသောတာပန်ဖြစ်ချင်တယ်ဆိုပြီးတော့မကွာတဲ့သူတွေကတပုံကြီးဒါမှပေါ့တဲ့နဲ့မတွက်ပါနဲ့တရားဟောရင်တော့ဦးဇင်းတို့ကတော့ဟိုမုန်းရင်မုန်းပါစေဆိုပြီးပြောလေးရှိတယ်ရရဆက်ဆက်ကိုပြောတယ်ပေါ့လေအဲ့ဒီမှာတတိ2မျိုးကိုပဲသိသိချာချာနားမလည်သေးတာဩဒိတတတိနဲ့အနောဒိတတတိအခုမိမိတို့တရားအားထုတ်ရင်ဩဒိတတတိများလားအနောဒိတတတိများလားဘာများတယ်မိုးကြိုးပြစ်မယ်မဟုတ်ဘူးတရားမှတ်မယ်ဟေးလို့ဆိုတာနဲ့သွားပြီစိတ်ကလေးကိုမလုပ်လိုက်လေတဏှာကိုမလုပ်လိုက်လေစိုးတယ်ပဲပြောပြောပို့တယ်ပဲပြောပြောလွတ်တယ်ပဲပြောပြောသိပြီးသားမှတ်တာခဏခဏပြောတယ်ဒီမှာတော့မပြောဘူးသေးဘူးနဲ့တူပါတယ်တရားအထုတ်တယ်ဆိုတာနီး2မျိုးပဲရှိတယ်ဘာဝနာဟာကင်မရာချိန်နဲ့နီးရမှန်ကြည့်တဲ့နီးရဒါပဲကင်မရာချိန်နဲ့နီးရမှန်ကြည့်တဲ့နီးရကင်မရာချိန်နဲ့ဆိုတာကတစ်ခုတည်းကို focus ပြအောင်မလုပ်ရလိုက်ချိန်နေရတာမှန်ကြတော့မှန်ထောင်ထားပေါ့မှန်နေကုန်မှာပဲထောင်ကိုလုံးပေါ်မှန်ပဲလေကားပြီးတက်ဘာရေချိုးကမ်းမှာပဲတက်သူ့ရှိဖြတ်သွားတဲ့ပုံပေါ်မှာပဲဖြတ်သွားတဲ့ပုံပေါ်မှာပဲမိတို့တရားအထုတ်တယ်ဆိုတာက2မျိုးပဲရှိတယ်ဘာဖြတ်သွားပေါ်တဲ့နည်းရယ်မှန်ကြည့်မှန်လို့ပေါ့ကင်မရာမှန်ကြတော့ဘာဖြတ်သွားပေါ်လာလားလိုက်ချိန်တာလားသဘောပေါက်လားမသိဘူးအဲ့ဒါအခုတရားအထုတ်တာဘယ်နည်းလဲမှန်နည်းလားကင်မရာနည်းလားဘာနည်းညာမပြောနဲ့မိုက်တိုင်ကြီးနဲ့ထုမိမှာစိတ်နဲ့တူချင်းလာတယ်စိတ်နဲ့တူချင်းလာတယ်ဘာလို့လဲဆိုတော့လာရမြလူတွေကိုဆူတာပဲဟောက်တာပဲဒါကိုအနာလာကတ်နေတယ်နေ့နေ့လည်းဖုံးဆက်တဲ့အရှင်ဘုရားခါနာတက်တာလားဖျားတယ်အရှင်ဘုရားကျမ်းမာရေးကောင်းမလားဖျားတယ်ငါနေကောင်းတာမကောင်းတာနင်တို့နဲ့မဆိုင်ဘူးလို့နင်တို့တရားကောင်းဖို့နင်တို့ဟာနင်တို့ဆိုင်တာလို့မလားမေးနေတယ်လို့နန်းကြီးတယ်လို့ဟုတ်တယ်ဘာမှလည်းမဟုတ်ဘဲနဲ့လာမေးနေတာကဲသူများကျမ်းမာရေးကောင်းတာမကောင်းတာနဲ့လောကမေးစရာကိုမလိုဘူးဘာကောင်းဖို့အရေးကြီးတာကိုယ်တိုင်တရားကောင်းဖို့အရေးကြီးတာအခုကိုယ်စိတ်ကိုထားတဲ့နေရာမှာကင်မရာလိုချိန်တာများလားမှန်လို့ထားတာများလားဒါတွေများကင်မရာတော့မဟုတ်တာလိုက်ရိုက်နေကြတာဟုတ်တယ်မဟုတ်တာလိုက်ရိုက်နေကြတာဖယားပုံလေးရိုက်မယ်စိတ်မကူဘူးတရားပုံလေးရိုက်မယ်စိတ်မကူဘူးမေတ္တာပုံလေးသံဃာပုံလေးဘာသာစသည်အပြင်သီလပုံလေးဒါနပုံလေးရိုက်မယ်စိတ်မကူမဟုတ်တာကြီးလိုက်ချိန်နေတာလူတိုင်းကင်မရာရှိတယ်မဟုတ်လားအေးဟုတ်တယ်မဟုတ်တာကြီးပဲပြီးတော့သူတို့ဖလင်ဘယ်မှလည်းမကူရဘူးလေဟုတ်တော့ကိုယ့်ကိုရိုက်ပြီးတော့အလေးလိုက်ပြစ်ထားတာဘယ်ချိန်ကျမှကူမှာတော့သေကန်လေးကျမှကူမှာအဲ့ဒါမဟုတ်တာတွေရိုက်တာသေကန်လေးကျမှဘွားဆိုပေါ့ခွေးရိုက်ခွေးပုံပေါ်သွားခွေးဟုတ်လားမကျေနပ်တဲ့သူရိုက်မကျေနပ်တဲ့သူပေါ်သွားအဲ့ဒါငရဲအကုန်တောက်လျှောက်သွားရောအမှန်ကိုယ်စိတ်ကလေးကိုကိုပြန်ကြည့်ဒီမှာအဘိဓမ္မာကလက်တွေ့အသုံးချဆိုကိုယ့်ကိုတကယ်အသုံးချမှာဘာအသုံးချအခုပြောလိုက်ပြီးကြိုင်ကင်မရာလိုချိန်ပါလားမှန်လို့ထားမှာလားဘယ်လိုထားမလဲဘယ်တော့အာလောဘအာဒေါသအာမောဟအာလောဘအာဒေါသအာမောဟဆိုတော့ဆိုရိုးတော့လျှောက်ပြောနေတာဒီနေရာမှာတတ္တရမစ္ဆတတ္တာလေးပြောခြင်းလို့တတ္တရမစ္ဆတတ္တာဆိုတာကစေတသိက်၄ပါးနားလည်အောင်ပြောရင်တော့ဥပိ္ပခာသဘောဆန်တယ်ဥပိ္ပခာမဟုတ်ဘူးနော်ဥပိ္ပခာသဘောဆန်တယ်တတ္တရထို၌မစ္ဆတအလေအလတ်ရှိသည်ဤအဖြစ်တာထို၌အလေအလတ်ရှိသည်ဤအဖြစ်တဲ့ဒီတတ္တရမစ္ဆတတ္တာဆိုတာစေတသိက်၄ပါးဒီစေတသိက်လေးဟာနားလည်အောင်ပြောရင်တော့လူကကောင်းတာမြင်ခြင်းနဲ့လူကမကောင်းတာမမြင်ခြင်းဘူးလူကကောင်းတာမမြင်ခြင်းလည်းပဲမလုပ်ပေးမှလဲမြင်ပေးမှာကောင်းတာမြင်ခြင်းလည်းဆုံရင်မြင်မှာပဲမကောင်းတာမမြင်ခြင်းလည်းဆုံရင်မြင်မှာပဲအဲ့လိုဆုံရင်မြင်တဲ့သဘောလေး
ဟုတ်ပလားလူကမရွေးဘူးလူကရွေးတယ်ဓမ္မကမရွေးဘူးလူကအာယုံကိုကောင်းမကောင်းလိုက်ရွေးတယ်စေတသိက်တွေကမရွေးဘူးဒီစိတ်ကလေးနဲ့ဆုံအောင်သူဘာဖြစ်လဲစိတ်မှပေါင်းပြီးတော့ဆုံပေးတာအဲ့ဒါကိုတတ္တရမေဇ္ဇတတ္တာလို့ပြောလိုက်တယ်ဥပိ္ပခာလို့သွားပြီးတော့မယူလိုက်နဲ့အောင်ဒီနေရာမှာနားလည်အောင်ပြောတာပေါ့စေတသိက်ဥပိ္ပခာ10ပါးမှာတော့တင်းပါတယ်ပေါ့လေဥပိ္ပခာ10မျိုးမှာတော့တင်းပါတယ်ဒါမဲ့လို့တတ္တရမေဇ္ဇတတ္တာဆိုတာကလူကကောင်းတာမြင်ခြင်းလဲပဲမြင်ချင်းမြင်မယ်မမြင်ချင်းမမြင်ဘူးဒီတတ္တရမေဇ္ဇတတ္တာဆိုတာလေးကကောင်းတာနဲ့ဆုံတဲ့သူဘာဖြစ်မှာလဲဒီစိတ်ကိုတွေ့ပြီးမှာပဲမကောင်းတာကြုံလဲပဲဒီစိတ်ကိုတွေ့ပြီးမှာပဲဝိဘက်အာယုန်တွေကြုံလဲပဲဒီစိတ်ကိုတွေ့ပြီးမှာပဲဆိုသူတွေ့ပြီးလို့စိတ်ကတွေ့တယ်လို့တော့မတွက်နဲ့ဒီကောင်လေးပါတဲ့အတွက်ကိုပဲဒီစိတ်ကဘာမှမရွေတော့တကယ်လို့တဏှာပါသွားရင်တဏှာအားကောင်းရင်တော့ဘာလုပ်မှာလဲရွေးမယ်ကောင်းတာကိုတဏှာအားကောင်းလို့ရှိရင်ကောင်းတဲ့အာယုံထင်တာကိုလိုက်ရွေးတယ်ဒေါသအားကောင်းပြီဆိုရင်မကောင်းတဲ့အာယုံထင်တာကိုလိုက်ရွေးတယ်မောဟအားကောင်းတယ်ဆိုရင်တော့ကောင်းတာတွေမကောင်းတာတွေမဟုတ်ဘာဖြစ်ဖြစ်မသိဘူးရွေးတယ်ဟောဒီတတ္တရမေဇ္ဇတတ္တာကျတော့ဒေါသရွေးလဲပဲသူလေးကပါပေးတဲ့အာယုံနဲ့ဆုံဖို့လောဘရွေးလဲပဲသူကအာယုံနဲ့ဆုံဖို့ပါပေးတယ်မောဟရွေးလဲပဲအာယုံနဲ့ဆုံဖို့ပါပေးတယ်ဒီတတ္တရမေဇ္ဇတတ္တာလေးကဒါမဲ့လို့ဒီနေရာမှာကတော့တတ္တရမေဇ္ဇတတ္တာကိုကောင်းတဲ့အာယုံနဲ့ဆိုင်တယ်လို့ပဲတွက်ထားလိုက်ပေါ့တတ္တရမေဇ္ဇတတ္တာတဲ့မေဇ္ဇတ၌အတ္တတရာသည်သဘောဟုသောအ내ကိုဟော၏မေဇ္ဇကအလဲအတ္တကသဘောမေဇေထီတောအတ္တယတ္တာတိမေဇ္ဇတောယတ္တအကျဉ်တံပြုတ်တရားအပေါင်းဤမေဇေအလဲ၌ထီတောတည်သောအတ္တသဘောတည်အဋ္ဌိရှိဣတိထို့ကြောင့်မေဇ္ဇတောမေဇ္ဇတမြည်၏တဲ့မိမိတို့ကိစ္စ၌အယုတ်အလွန်မရှိပဲအလဲအလတ်သဘောရှိသောတရားအပေါင်းသည်မေဇ္ဇတအလဲအလတ်ဝယ်တင့်မှတ်သောသဘောရှိသောတရားအပေါင်းဤဘာဝဖြစ်ကြောင်းဖြစ်ရသည်မေဇ္ဇတတမြည်၏တဲ့အဲဒါကစာလို့နည်းနည်းပြောအောင်မယ်ပေါ့လေဖုဒနာဖတ်တာဆိုတဲ့စိတ်တည်းရဲ့တွေ့ထိမှုသဘောအနုဘဝနာဝေဒနာရဲ့ခံစားမှုသဘောအဲ့ဒါလို့အစားရှိတဲ့ကိုယ်အလုပ်ကိုရှိတဲ့နေရာမှာအဲ့ဒီအလုပ်ကိစ္စတွေမှာရုပ်လဲမရုပ်လွန်လဲမလွန်မဲ့တန်ပြုတ်တရားတို့ဤတက်မဲ့စွာဖြစ်ကြခြင်းသည်ဤမေဇ္ဇတတ္တာစေတသိက်ကြောင့်ဒီတဲ့မေဇ္ဇတတ္တာအလေအလတ်၌တက်မဲ့သောသဘောရှိသောတရားအပေါင်း၏အဖြစ်ကြောင့်ဟုတရားနဲ့ရှိတော်လဲလစ်လျူရှုခြင်းဟုသောသင်္ကေတအ내ကတာအဓိပ္ပာယ်သာ၍ထင်ရှားသည်တဲ့ကပ္ပလာတိကဆရာတော်ကြီးကပြောတာလစ်လျူရှိတယ်ရှုတယ်လစ်လျူရှုတာနဲ့လည်းပြောအောင်မယ်လစ်လျူရှုတာပြန်ပြောမယ်မေဇ္ဇတတ္တာဆိုတာတဲ့အလေအလတ်၌တက်မှတ်သောသဘောရှိသောတရားအပေါင်းဤဖြစ်ကြောင်းဟုတရားနဲ့ရှိတော်လဲလစ်လျူရှုခြင်းဟုသောသင်္ကေတအ내ကတာအဓိပ္ပာယ်သာ၍ထင်ရှားသည်ထို့ကြောင့်မေဇ္ဇတတ္တာလစ်လျူရှုခြင်းသဘောဟုအ내ဆိုပါတဲ့တတ္တရတရာကလိုရာအ내ကိုဆွဲနိုင်သောနိပါဒပစ္စယန္တပုဒ္ဓိထိုရှင်ဘက်တရားတို့၌လစ်လျူရှုခြင်းသည်တတ္တရမေဇ္ဇတတ္တာမြည်စောစောကတတ္တရမေဇ္ဇတတ္တာကိုအာယုံကိုလစ်လျူရှုတယ်ဆိုတဲ့သဘောပြောထားတယ်အခုဒီမှာဘာပြန်ပြောလဲသူ့စေတသိက်တန်ပြုတ်တရားတွေကိုဘာလုပ်တာလဲလစ်လျူရှုတဲ့သဘောပြောတယ်စောစောကအာယုံကိုလစ်လျူရှုတဲ့သဘောအဲ့ဒါကဥပိ္ပခာသက်ပါလို့ပြောလိုက်တဲ့သဘောဥပိ္ပခာတော့မဟုတ်ဘူးလို့အခုပြောတာကတန်ပြုတ်တရားတွေကိုဘာလုပ်တာလဲလစ်လျူရှုတာဟိုတိကကျော်ဆရာကြီးပြောတဲ့ဟိုဥပမာကတော့ခေါင်းထဲမှာပေါ်လာတယ်ဟုတ်မဟုတ်တော့ဒါစာမှားတတ်သေးလို့ဘယ်လိုဘာနဲ့တူလဲလဲမောင်းမှုတဲ့လူတွေသိပါတယ်လဲဆောင်းနေဟိုအခုလိုသတင်းကြုတ်တစောင်းမိုးဆိုစပားနေပါလေရိတ်ပြီးကောက်ရိုးတွေပါလေသိန်းတော့ကောက်ရိုးလေးကြီးနဲ့ရွာပြန်ကောက်ရိုးတိုက်တဲ့သူတွေလို့ပေါ့မိုးချုံမှပြန်တိုက်ရွာထဲပြန်တိုက်လာတော့ကောက်ရိုးလေးကြီးအပေါ်မှာလေဆောင်းတွင်းကလည်းခြံကောက်ရိုးကလည်းနှွေးဆိုတော့အပေါ်ကခြံအောက်ကနှွေးနေတာကိုလဲကလည်းမောင်းဟိုးအဝေးကြီးကလဲမောင်းလာရတယ်ဆိုတော့ကညကိုဘလို့မောင်းမောင်းလဲလန်းကတော့နွားကမသွားတတ်ဘူးလားသွားတတ်လားသွားနေပြီလေဒီလမ်းတော့လဲလန်းကြောင့်ဖုံးနေတာပဲအဲ့ကျကိုမမောင်းလဲသွားမှာမောင်းလဲသွားမှာဆိုတော့ကိုကဘာလုပ်အဲ့လိုက်ငိုက်လိုက်အဲ့လိုပဲမေဇ္ဇတတ္တာဆိုတာအဲ့လိုဟိုဘက်ညာဘက်ကနွားဘက်ကိုလည်းပဲကြိုးမတင်ဘူးဘယ်ဘက်ကနွားဘက်ကိုလည်းကြိုးမတင်ဘူးဘာလုပ်ပေးလဲအသာလေးလိုက်တာကိုခေါ်တယ်အဲ့ဒါမေဇ္ဇတတ္တာလို့ခေါ်တာဒါတန်ပြုတ်တရားပြောတာပေါ့လဲဆိုတာနွားနှကောင်ရဲ့လူရဲ့၃ယောက်ပေါင်းမှလဲကပြေးမှာကိုနွားနှကောင်နဲ့ဆိုရင်သူပြေးချင်ရပြေးမှာကို
နွားနှကောင်တော့တန်တဲ့ဘက်ဆွဲခြင်းဆွဲမှာကိုအဲ့ဒါလိုမျိုးပဲဟုတ်ဒီကကြောဆရာကြီးကတော့မြင်း6ကောင်ကထားတဲ့ယထာမြင်း8ကောင်ကတဲ့ယခထားမြင်း12ကောင်ကတဲ့ယထာသူ့လမ်းကြောင့်မှန်လို့ပြေးနေပြီလမ်းကလည်းဖြူးနေပြီဆိုရင်ကျိုးဆောင်ဆွဲစရာလည်းမလိုဘူးဘာလုပ်ပေးလိုက်လဲအသာလေးပဲလိုက်ပြီးတဲ့သဘောလို့အဲ့ဒါမေဇ္ဇတ္တကိုအဲ့လိုဖွင့်နေပေါ့လေဒါပေမဲ့ဒီစေတသိက်သဘောတွေကဘုရားရှင်ကိုရမြတ်ကြီးရဲ့အရာပါတို့ဘာတော်လည်းပဲကိုကသိတော့သိရမှာပေါ့လေဘာသိရမှာလဲဆိုတော့ဖုဒနာကိစ္စအနုဘဝနာကိစ္စဖုဒနာဆိုတာဖတ်တာစေတသိက်ရဲ့လုံးမဲ့အလုပ်အနုဘဝနာဆိုတာဗာလေခံစားတဲ့ဝေဒနာရဲ့လုံးမဲ့အလုပ်ပြန်ပြောမယ်အာယုံတစ်ခုဆုံလိုက်ပြီအာယုံတစ်ခုဆုံလိုက်ရင်စိတ်ကလေးနဲ့ဗာလေအာယုံနဲ့ဆုံရောစိတ်တစ်ခုတည်းဆုံတာမဟုတ်ဘာတွေပါနေလဲစေတသိက်တွေပါနေအဲ့ဒီစေတသိက်ပါတွေထဲမှာတိတာလေးကိုနည်းနည်းပြောမယ်ဒီစိတ်နဲ့ဒီအာယုံနဲ့ဆုံအောင်လုပ်ပေးနိုင်စေတတ်တဲ့တတ္တိရှိတဲ့ဖတ်တာလည်းဘာလို့လဲရှိတယ်အာယုံနဲ့စိတ်နဲ့ဘာလုပ်ပေးမှလဲဆုံပေးမယ်အာယုံနဲ့စိတ်နဲ့ဆုံတဲ့အခိုက်မှာပဲဒီအာယုံရဲ့အရာကိုခံစားတဲ့ဝေဒနာလည်းရှိတယ်အဲ့တော့ဒီတပြိုင်လဲတော့လက်တအားမြန်တာနော်အဲ့လိုမြန်တဲ့အခါမှာအာယုံကိုထိဖို့ကအဓိကလားအာယုံကိုခံစားဖို့ကအဓိကလားဆိုတာဒီသဘောပေါက်ဖို့အရေးကြီးတယ်ဒါလည်းနည်းနည်းလေးပေါ့ဟိုဘယ်လိုခေါ်ကိုယ်စိတ်မှာကိုယ်ဉာဏ်လေးနည်းနည်းထည့်ပေါ့တတိယသမာဓိတွေကတော့ဉာဏ်ထည့်လိုက်ရင်နောက်ကသူတို့ကလိုက်လာတာပါပဲဟိုအာယုံကိုမှလွတ်လိုက်ရမှာလေစိတ်ကလေးထုံလိုက်ပြီဆုံလိုက်တဲ့အခါမှာအာယုံကိုစိတ်ကဆုံတော့သိတယ်ပေါ့လေဒါကပုံမှန်ပေါ့လေအဲ့လိုသိလိုက်တဲ့အခါမှာဒီအာယုံနဲ့စိတ်နဲ့ထိအောင်လုပ်ပြီးတဲ့ကောင်ကဖတ်တာအာယုံနဲ့ဆုံအောင်ထိအောင်လုပ်ပြီးတဲ့ကောင်ကဖတ်တာအဲ့လိုထိတဲ့အခိုက်မှာပဲအာယုံရဲ့အရာပါကိုခံစားတဲ့ကောင်ကဝေဒနာဒါနဲ့ထိတဲ့ကိစ္စရဲ့ခံစားတဲ့ကိစ္စရဲ့လို့နှစ်မျိုးပေါ့ထိတဲ့ကိစ္စရဲ့ခံစားတဲ့ကိစ္စရဲ့လို့ဗာလဲနှစ်မျိုးပေါ့သဘောပေါက်လားမသိဘူးဒီလိုပြောကြစို့ဟိုဦးဇင်းတို့တစ်ခါတလေကြတော့မှန်ရောင်ဟင်းကြိုလို့ဟိုငယ်တုန်းကတော့သုံးတာပေါ့လေသိတယ်မလားမှန်ရောင်ဟင်းကြိုကြည့်လိုက်လို့ရှိရင်အပေါ်ကျော်လေးတင်းပြီးစီလေးဝေ့ထားတော့ဗာဖြစ်တယ်မှန်ရောင်လေးလိုပဲအငွေးမထွက်ဘူးလေဒါနဲ့ဗာဖြစ်နေပူကျက်နေတာပဲဒါကဟင်းချက်ဘူးမှသိမှာပါဟင်းနေမြည်ဘူးကသိမှာအဲ့ဒီမှန်ရောင်ဟင်းကြိုကိုမြည်ပြီးတဲ့မြည်ပြီဆိုတဲ့နေရာမှာပူမပူဆိုတာကိုလည်းဂရုစိုက်ရတယ်ခင်းကျိုစားပေါ့သလားလေးသလားချိုသလားမချိုသေးဘူးလားဆိုတာလည်းဘာလို့ရလဲဂရုစိုက်ရတယ်ဘယ်အချိန်ဂရုစိုက်ရတော့ဆိုရှာနဲ့ထိတဲ့အချိန်ဟုတ်တယ်မလားအဲ့လိုရှာနဲ့ထိတဲ့အချိန်ဂရုစိုက်ရတော့ဇုံးကိုခတ်လိုက်ပြီးတော့ရှာနဲ့ထိလိုက်တဲ့အချိန်မှာပူမပူစမ်းတာကအရင်လားချိုမချိုကအရင်လားငံမငံကအရင်လားဒါယုကဝဟိုမှာလေရင်နွေးလေးရှိရချုံမုံလေးနဲ့ဟွာလေးနဲ့ပေးပါအောင်စီလေးနည်းနည်းလေးနဲ့အဲ့ဒီတစ်ချိန်ထဲမှာအကုန်လုံးသူ့လုပ်တယ်ဟုတ်လားလူကပူမပူကြောက်ပြီးပူမပူရင်ဂရုစိုက်နေတာလူကပူတာကိုကြောက်ပြီးပူမပူဂရုစိုက်နေတာတကယ်တမ်းကျတော့မပူဘူးဆိုလိုက်ကြပါစို့မပူဘူးဆိုရင်ပေါ်လာငံလာလေးလာချိုလာဘာညာနဲ့အရသာမြည်ပြီဆိုရင်ကြပြိုင်နဲ့အကုန်လုံးမကြည့်ဘူးလားကြည့်လားအဲ့လိုကြည့်တဲ့အခါမှာဘသူပဲဦးစားပေးမလဲဟေးငံမငံကိုငံနာလားပေါ့လားကိုစားလေးမလေးကိုစမ်းတာကအဓိကလားဟေးပဇွန်ကြောင့်လိုမလို့အချုံမုတ်လိုမလို့ကအဓိကလားအဲ့ဒီမှာပြိုင်နေပြီဟုတ်လားအဲ့လိုပြိုင်နေတဲ့အခါမှာတကယ်လို့များငံမငံဆိုရင်ငံမငံဦးစားပေးလိုက်တာနဲ့နောက်တစ်စုံထပ်မြည်ရမယ်ချိုးမချိုးဦးစားပေးလိုက်တာနဲ့နောက်တစ်စုံထပ်မြည်ရမယ်ဒါကဟင်းချက်ဘူးမှအဲ့ဒါလိုမျိုးကိုတကယ်တမ်းကျတော့တတ္တရမေသတ္တတာဆိုတာကဟိငံမငံကိုလည်းဂယုမဆိုင်တော့ဘူးချိုးမချိုးကိုလည်းဂယုမဆိုင်တော့ဘူးရှားပေါ်တင်လိုက်တာနဲ့အညီအမျှအရသာတွေကိုသူပါဖြစ်တယ်သိတယ်အဲ့လိုသိအောင်လုပ်ပေးကြုံလေးကိုဘာလို့ခေါ်တာလဲတတ္တရမေသတ္တတာလစ်လျူရှုတယ်ဆိုတဲ့အဓိပ္ပာယ်ကအဲ့ဒါဘယ်လိုလစ်လျူရှုတာလို့ဆိုတော့ငံတဲ့ဘက်ကိုလည်းအာမတာဘူးငံနဲ့ပေါ့တဲ့ကိုလည်းအာမတာဘူးချိုးတယ်မချိုးတယ်ကိုလည်းအာမတာဘူးချင်းအေးဆိုရင်ချင်းလားချင်းပေါ့လားမပေါ့လားလေအာမတာဘူးကိုတခုရှိပါပါစက်တနီးဆိုတာပါဆိုတာလေစက်တုံပြူတွေနဲ့လေဟုတ်တယ်မလားစက်တုံပြူပဇွန်ကျွင်နဲ့ပဇွန်ကြောက်တွေနဲ့ဟိုကလောက်ပြီးတော့လေဟိုရှောက်ပြီးညစ်လေအချုံမောက်နေရောဘာတွေရောလေပြောရတာအဲ့လိုမျိုးကတိတ်မကောင်းဘူးဟိုတနေ့ကပဲဟိုရန်ကင်းမှတရားဟောတော့
ဟိုရပိုင်ဝင်နာဘူးတဲ့လူတွေသိပါတယ်ဝတ်သားတုံးလေးတွေလေဒီမှာလည်းပြောဘူးတဲ့ဝတ်သားတုံးလေးတွေအကြောင်းဟိုအိမ်မှာငယ်တုန်းကဝတ်သားတုံးစားတဲ့အကြောင်းပြောတာပေါ့လေမလေးဝတ်သားတုံးလေးတွေသုံးသက်သားလေးတွေကိုဒီလိုချက်ထားပါတယ်ဘာညာနောက်နေ့မနေ့ကျတော့လန့်ဆက်တယ်အရှင်ဘုရားတဲ့တပည့်တော်ဆွမ်းလာကပ်မလို့တဲ့ဝတ်သားချက်ပြီးတော့တဲ့ဟဲ့ဘာလို့ဖို့တုံးဆိုအရှင်ဘုရားတရားတဲ့ထဲဟောတော့အရှင်ဘုရားကြိုက်တယ်ထင်လို့တဲ့သတ္တရမစ္ဆတတ္တာဆိုတာဘာဖြစ်လဲလစ်လျူရှုတယ်လို့ဆရာတော်ကြီးကသင်္ကေတအနေနဲ့ဘာသာပြန်လိုက်တာအတိပ္ပယ်ကဟိုလိုမမြင်ရင်အောင်လစ်လျူရှုတာမျိုးလဲမဟုတ်ဘူးမမြင်ရင်အောင်လစ်လျူရှုတာမျိုးလဲမဟုတ်ဘူးဟိုဘက်ဒီဘက်ကိုလည်းလိုက်ပြီးတော့လှုပ်တာမျိုးလဲမဟုတ်ဘူးပေါ့လေဟိုအဘိဓမ္မာကစကလုံးတွေရဲ့တဘောကတော်တော်နဲ့နဲတာနားမလဲနားလဲအောင်ပြောရမှာပေါ့လေဥပမာဆိုတာကလည်းတစ်ခါတလေကိုတွေးချင်ရင်တွေးပြီးတော့ကိုထင်ချင်ရင်ထင်သွားလို့လည်းမရဘူးတတ္တမေဇတတ္တဆိုတာကစေတသိက်ကဟိုစေတသိက်ကတအားနုညံ့နေလို့ဒီစေတသိက်ကိုပြောရင်တခြားစေတသိက်တွေကြတော့မနုညံ့တာကြလို့ဖြစ်သွားမှာအောင်အကုန်လုံးစေတသိက်ဆိုတာဒီလိုကြီးပါပဲဓမ္မသဘာဝကြီးပဲအဲ့ဒီပေါ်မှာလစ်လျူရှုတဲ့နေရာမှာဟိုစောစောကပြောသလိုပေါ့ဟိုဘက်လည်းမပါဒီဘက်လည်းမပါလဲမောင်းသလိုဟိုဘက်လည်းမပါဒီဘက်လည်းမပါမြင်းလဲမောင်းသလိုဟိုဘက်လည်းမပါဒီဘက်လည်းမပါဟိုဘယ်လိုခေါ်မလဲဟင်းမြည်သလိုပေါ့ဟိုဘက်လည်းမပါဒီဘက်လည်းမပါဘဲနဲ့ဟင်းမြည်တတ်ရင်အရသာအကုန်လုံးလည်းပါဖြစ်လေသိတယ်ဟိုတရားအထုတ်တယ်ဆိုတာကဟိုလိုဒီလိုခက်ခက်ကြီးမဟုတ်ပါဘူးဘယ်လိုခေါ်မလဲအဲ့ဒီဟင်းမြည်နေရင်းနဲ့လည်းပဲဒါတွေကသဘောပေါက်သွားရင်ရတာပါပဲတတ္တရမေဇတတ္တာနာမသမဝါဟိတလက္ခဏာဥနာဓိကဝါရဏရတ္တမေဇတဘာဝပဋ္ဌာနာတဲ့လက္ခဏာရတ္တလက္ခဏာဆိုတာကအမှန်အသားပေါ့လေရတ္တဆိုတာကသူ့ရဲ့ကိစ္စပေါ့လေတတ္တရမေဇတတ္တာနာမတတ္တရမေဇတမြည်သည်သမဝါဟိတလက္ခဏာရှင်ဘက်တရားတို့ကိုညီမျှစွာဆောင်ထားခြင်းလက္ခဏာရှိ၏တဲ့သောတော်ကပြောတဲ့သဘောပဲဆောင်းထားတယ်ဆိုတာကဝါဟိတဆောင်းတယ်ဆိုတာကဟိုနွားနှကောင်ကိုကျိုးလျှော့ထားသလိုမျိုးပေါ့နွားနှကောင်ကိုလွတ်ထားတာလည်းမဟုတ်ဘူးဟိုဆွဲထိန်းထားတာလည်းမဟုတ်ဘူးတကောင်ကိုတန်တာလည်းမဟုတ်ဘူးပေါ့ရှင်ဘက်တရားကိုညီမျှစွာဆောင်းထားခြင်းလက္ခဏာရှိဥနာဓိကဝါရဏရတ္တအယုတ်အလွန်နှစ်ပါးကိုတားမြစ်ခြင်းကိစ္စရှိ၏တဲ့ဟိုဘက်လည်းမပူဘူးဒီဘက်လည်းမပူဘူးပေါ့ဟိုလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးလို့ဒီနေရာမှာပြောလို့မကောင်းဘူးလေဟိုသင်္ခါရုပ္ပခါဆိုတာရှိသေးတာကိုသင်္ခါရကိုဥပ္ပခါပြုတဲ့ဉာဏ်တို့ဘာတို့ကရှိသေးတော့အယုတ်အလွန်နှစ်ပါးကိုတားမြစ်ခြင်းကိစ္စရှိ၏တဲ့ဒီနေရာမှာအယုတ်အလွန်နှစ်ပါးကဒွေမေဘိက္ခဝေအန္တပပိစိတေနနသေဝိတ္တပါဆိုတဲ့အဲ့ဒီအန္တအယုတ်အလွန်ကိုပြောတာမဟုတ်ဘူးဒီစေတသိက်တွေရဲ့သူကိစ္စတစ်ဖက်ဖက်ကိုအာသာလိုက်တာမျိုးမရှိဘဲနဲ့ဓမ္မသဘောတွေသူ့အလုပ်သူညီညီမျှမျှလုပ်အောင်လို့ဆိုတဲ့သဘောမျိုးကိုနားလည်ရမှာရှင်ဘက်တရားတို့ကိုမိမိတို့ကိစ္စ၌ညီညီမျှမျှဖြစ်အောင်ရွတ်ဆောင်ခြင်းလက္ခဏာရှိ၏တဲ့အဲ့ဒါပါပဲရှင်ဘက်တရားတို့ကိုမိမိတို့ကိစ္စ၌ညီညီမျှမျှဖြစ်အောင်ရွတ်ဆောင်ခြင်းလက္ခဏာရှိနားလည်အောင်ပြောရင်ဖဏယောဝေဒနာယောစေတနာယောစေတသိက်တွေဆိုင်ရာတစ်ခါတလေ14ခုတစ်ခါတလေ73ခုတစ်ခါတလေ20တစ်ခါတလေ35ခုတစ်ခါတလေ36ခုတစ်ခါတလေ30စသည်အားဖြင့်အဲ့လိုစေတသိက်တွေရှင်းတဲ့နေရာမှာအဲ့ဒီစေတသိက်တိုင်းတွေသူ့လုပ်သူဘာလုပ်နေလဲလုပ်နေကြတယ်တဲ့အဲ့ဒီသူ့လုပ်နေတာကိုဘာလို့ခေါ်တာလဲသူ့လုပ်နေနိုင်အောင်ထောက်ပံ့ပေးတဲ့တတ္တိလေးရှိတာကိုတတ္တရမေဇတတ္တာလို့ခေါ်တာတတ္တရမေဇတတ္တာလို့ခေါ်တာပေါ့ကိုယ်အိမ်မှာကိုယ်အလုပ်ကိုလုပ်နေကြတာမျိုးပေါ့ဘယ်သူမှလည်းဥဆောင်စရာမလိုဘူးဘယ်သူမှလည်းခိုင်းစရာမလိုဘူးလုပ်နေကြအလုပ်ကိုဘာလုပ်နေတာလဲလုပ်နေတာမျိုးကိုအဲ့လိုသေးသဘောပေါက်လိုက်ပေါ့ပိစုပဋ္ဌာနံနဲ့မေဇတဘာဝဥပဌာနလက်လျူရှုခြင်းသဘောတရားဟုယောဂီတို့ဉာဏ်အားထင်လာ၏တဲ့ဟိုဒီနေရာမှာကျတော့ဦးဇင်းတို့ကဟိုလိုပြောချင်တာပေါ့လေဥပ္ပခါက10ပါးရှိတယ်အရင်ပြောခဲ့ဘူးပါတယ်ဥပ္ပခါ10မျိုးရှိတယ်အဲဒီ10မျိုးကမှအကျဉ်းပြန်ချုံးပြန်ရင်ဝေဒနာအနေနဲ့ဒုက္ခရဲ့ဒုက္ခရဲ့ဥပ္ပခါရဲ့လို့အဲ့ဒီဝေဒနာဥပ္ပခါလည်းရှိတယ်ဝေဒနာဥပ္ပခါလည်းရှိတယ်နောက်ပြီးတော့じゃတတ္တရမေဇတတ္တာလို့ခေါ်တယ်ဟောဒီဥပ္ပခါသဘောဆန်တဲ့စေတသိက်ဥပ္ပခါလည်းရှိတယ်နောက်ဝိရိယဥပ္ပခါဆိုတာလည်းရှိတယ်ဝိရိယဥပ္ပခါဝိရိယဥပ္ပခါပေါ့လေဝိရိယအညီအမျှဖြစ်သွားတာပေါ့ဝိရိယကိုလစ်လျူရှုတာမဟုတ်ဝိရိယဘာဖြစ်သွားလဲညီသွားတာပေါ့လေတရားစအားထုတ်တဲ့ပုဂ္ဂိုလ်တွေဟာဘာပဲပြောဝိရိယစတင်ကြတာများတယ်တရားအားထုတ်တဲ့ပုဂ္ဂိုလ်ဟာ
အကျင့်နဲ့အသိလို့နှမျိုးရှိတာကိုအကျင့်နဲ့အသိလို့နှမျိုးရှိတော့တရားအားထုတ်တဲ့ပုဂ္ဂိုလ်ဟာအကျင့်ကိုဦးစားပေးပြီးတော့အကျင့်နဲ့စပြီးတော့အားထုတ်တဲ့လူလည်းရှိတယ်အသိနဲ့စပြီးတော့အားထုတ်တဲ့လူလည်းရှိတယ်ဆိုတော့မိမိတို့ကဝိပဿနာအလုပ်အားထုတ်တာပဲပြောသမထအားထုတ်တာပဲပြောဒီမှာဝိပဿနာပဲပြောကြည့်ပေါ့လေဝိပဿနာပဲပြောကြည့်ရင်ဝိပဿနာအနေနဲ့အားထုတ်ရင်အသိဉာဏ်ကိုဦးစားပေးပြီးတော့ဥဆောင်ပြီးတော့အားထုတ်တာလည်းရှိတယ်ဒါမှမဟုတ်ရင်အကျင့်ကိုဦးစားပေးပြီးတော့အားထုတ်တာလည်းရှိတယ်ဒါကြတော့တကယ်အားထုတ်လားမထုတ်လားတစ်ချက်မေးကြည့်ရမှာပေါ့အခုဒီလူတွေဝိပဿနာအားမထုတ်ဘူးလားအကျင့်ကိုခေါင်းဆောင်တင်ပြီးအားထုတ်တာလားအသိကိုခေါင်းဆောင်တင်ပြီးအားထုတ်တာလားဘာအားထုတ်နာယူတူမူတူတယ်လို့အခုမေးလို့သာဖြေနေတာဘာမှန်းကိုမသိဘဲနဲ့ရမ်းဖြေတာအပန်ထဲမှာပါပြီးတာအဖြေရမေးလို့တာဟာအကျင့်လားအသိလားဆိုနှမျိုးလုံးပြောလိုက်လေရတာပေါ့လေမလွယ်ဘူးပေါ့အကျင့်တစ်ခါဦးစားပေးတယ်တစ်ခါလေအသိတစ်ခါဦးစားပေးတယ်ပေါ့အသိဦးစားပေးတယ်ဆိုတာကဘယ်နဲ့ကြွားပြောလိုက်မယ်ပေါ့လေဒါမှသဘောပေါက်ပါမင်းကဦးဇင်းတော့ခါနာနေတာပေါ့လေခါကလုံးဝတဏီကုံပက်လက်လန်းနေရတယ်ပေါ့လေအခုလာမှပဲဟိုပတ်ပြီးတော့သေချာမနေလို့ပြီးတော့လာရတာပေါ့လေဒီသင်္นานကပြက်မှတအားဟွာဖြစ်တယ်အရင်တစ်ပတ်ကတော့လုံးဝလည်းမလုံနိုင်တာရဲ့ကလေးတရားစခန်းရဲ့နောက်ဆရာယူအောင်တင်လို့လာတော့ကိုကရှိမှတင့်တယ်မယ်ထင်လို့အဲ့ဒါကြောင့်ဖြစ်လိုက်ရတာပေါ့လေဒီတရားကတော့ဟိုသေချာနဲ့တရားအလုပ်အားထုတ်မယ်ထင်ပြီးတော့ဒီသင်္นานကိုတော့အပြက်မခံတာပေါ့မနေ့ကအနှိမ့်ဆရာသွားနှိမ့်တာပေါ့လေသူကတော့ပြုံးနဲ့ဆော်တာပေါ့လေမလေးတပြည့်တော့တာတာလေးကြိုင်နာဖြတ်တော့ခက်တာကအနှိမ့်ဆရာကြီးဟာမအော်လီပိုးဆော်လီကိုကလည်းအဲ့ဒီအော်ရမှလောက်ရှက်စရာကောင်းတာလောကမှာမရှိဘူးလို့တွက်တာဒါမှတခါတလေရွေးပြီးတော့ဆိုလုံးရင်လုံးပြလိုက်ချင်တာဒါပေမဲ့အဲ့လိုတော့လုံးလေးမရှိဘူးပေါ့လေမနေ့ကပဲကပ္ပိယနဲ့ကိုနဲ့တို့နဲ့အနှိမ့်သွားပြီးတော့ပြန်လာတော့ကပ္ပိယနဲ့စကားပြောတော့အဲ့ဒီမှတ်တာနဲ့ရှုတာနဲ့ပေါ့လေစကားပြောကြရင်လည်းအေးမှတ်တယ်ဆိုတာကွာလို့အဲ့လိုအနှိမ့်နေတော့ဘာမှတ်မလဲပြောစမ်းလို့ဟုတ်တယ်မလားကိုကနားတယ်မှတ်မယ်လို့သူကလွတ်လိုက်ပြီလေကိုကမနာဘူးမှတ်တော့မှသူဆော်ထဲ့ရောသူနဲ့ကိုယ်နဲ့တိုင်ပင်နဲ့ကြိုက်ထားတာလည်းမဟုတ်ဘူးလေဒါကြောင့်မှတ်တာကိုလေဒါကဟိုတကယ်အားထုတ်ကြည့်မှသိမှာပါတကယ်အားထုတ်ကြည့်မှသဘောပေါက်မှာပါဦးဇင်းတို့ကငယ်သေးတော့ဦးဇင်းတို့ပြောတဲ့တရားစကားဆိုရင်လူတွေကသိမလေးဘူးဟိုလူမလေးခွေးမခန့်လို့ပြောပြရင်ကိုမလေးတာကလူလည်းမကဘူးဘာပါသွားမှာခွေးပါသွားမှာဆိုတော့အဲ့လိုကြီးတော့လည်းမပြောရဲဘူးလေလူမလေးဘူးလို့ပဲပြောရမှာပေါ့လေဟိုတနေ့ကပဲညီတော်အောင်ဖြစ်တဲ့ဟိုဗာလေအရှင်သန္တာဓိကသူကပြောတယ်မှတ်တာကဘလောက်ဖြစ်တဲ့မှတ်တာလေဒုက္ခနဲ့သူတော့ကျေးဇူးများပါတယ်လို့ပြောတယ်ပေါ့လေဒုက္ခွေတွေကိုနာပြီးတော့သူကသူကျေးဇူးတော့မများဘူးမဟုတ်များတယ်ဒါပေမဲ့ဝိပဿနာမဟုတ်လို့ကိုပြောနေရတာမှတ်တာဟာကဲမနေ့ကနှိမ့်တဲ့အခါမှာကဘလို့မှတ်မယ်စိတ်ကူးလဲပြောမအလိုက်တဲ့လေဆိုကိုယ့်ကိုစိတ်မှအလိုက်တဲ့မဲ့မှတ်လို့ရမယ်ဟုတ်လားကိုနားနေမှပဲအလိုက်တဲ့မှတ်လို့ရမယ်တကယ်အနှိမ့်တဲ့ကိုခံကြည့်နောက်ဆုံးအနှိမ့်တဲ့ခံရတာမှတက်တာပါလေဆိုတယောက်အဲ့နဲ့ဆွာခိုင်းကြည့်အဲ့နဲ့တစ်ချောင်းနဲ့ဆွာတာကိုမှတ်လို့နိုင်ပါသေးတယ်ဆိုတော့ဟိုလက်ဘယ်ရောညာရောနှစ်ဖက်ဆွာခိုင်းကြည့်တကယ်သိချာအရေးကြီးတယ်နော်တရားနဲ့ပတ်သက်ရင်ဟိုဒါကနားလည်စေခြင်းလို့ပြောတာပါတကယ်မှတ်တယ်ဆိုတော့ဘယ်လောက်ထိကိုကမှတ်နိုင်တာလဲဘာကိုမှတ်နိုင်တာလဲကိုလှုပ်ထားတဲ့လုံးဝပယောဂကြောင့်မို့နာတာကျင်တာကြိုက်တာခဲတာဖြစ်နေတာကိုမှတ်နိုင်ရုံနဲ့ဒါဝိပဿနာဟုတ်ကိုမဟုတ်တကယ်တမ်းကျတော့အကြောင်းဆုံးလို့ပေါ်လာတိုင်းကိုဟိုမှတ်နိုင်ရတာပေါ့လေဒီမှတ်တယ်ဆိုတာကလည်းပဲကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးပြောထားတာကဟေ့မှတ်ဆိုတာတဲ့အဲ့ဒါဝိပဿနာဉာဏ်တဲ့ဝိပဿနာဉာဏ်နဲ့သိတာကိုမှတ်တယ်ခေါ်တာလူမှတ်တာကိုမှတ်တယ်ခေါ်တာမဟုတ်ဘူးအခုခက်နေကြတာကလူမှတ်တာကိုမှတ်တယ်ခေါ်နေတာဒါဆရာတော်ဘုရားကြီးရဲ့ဝိပဿနာဟိုဟာမှာရှိတယ်ဝိပဿနာအကြောင်းရေးထားတဲ့ပထမတွဲဒုတိယတွဲမှာရှိတယ်ဒါကသိသိချာချာပြန်ဖတ်ကြည့်ပေါ့လေဖုနှုတ်အနေနဲ့ကိုအောက်ကရေးထားတာဘလို့မှတ်မှလဲလို့ပြောချင်တာပေါ့အဲ့တော့ကပ္ပိယကသူကဘုန်းကြီးဆိုတာကဘေးလူတွေကြည်ညိုတာမကြည်ညိုတာခဏထားအနီးကပ်နေတဲ့ကပ္ပိယကြည်ညိုဖို့အရေးကြီးတာတကယ်တမ်းဘုန်းကြီးနဲ့ကပ္ပိယနဲ့တူတူနေပြီဆိုရင်ကပ္ပိယကလည်းဘုန်းကြီးမကြည်ညိုတော့ဘူးဘုန်းကြီးကလည်းကပ္ပိယကအဝေးကလူတွေကြည်ညိုဖို့တဲ့
အနီးကလူကြည်ညိုဖို့အရေးကြီးတယ်တဲ့အနီးကလူကြည်ညိုဖို့ထက်ကိုကြည်ညိုဖို့အရေးကြီးတယ်တဲ့မနေ့ကကပ္ပိယတော့ချက်နေတာကိုဘေးကနေတော့လိုက်ကြည့်နေကိုတည်သားပဲဘာဖြစ်လို့လဲဆိုတော့ကိုနားနေတဲ့ကပ္ပိယဟာကိုနားကိုဒီလောက်ပေစီပေါ့ဘာမဟုတ်ညာမဟုတ်ငမြောင်းငချောက်ဖုန်ကြီးလေးနာလာပြီးကပ္ပိယလောက်ရတယ်ဆိုတာတော်ယုံတရားနဲ့ပဲလာမလဲတော်ယုံမဆန်းစစ်တဲ့နဲ့တော့မလာဘူးပေါ့လေမနေ့ကတော့ဟာငါမဲတာရွဲတာတွေမင်းတွေ့လာကွာဆိုမဲတာရွဲတာတော့မတွေ့ပါဘူးတဲ့စကင်လိုက်ရင်တစ်ချက်တော့နည်းနည်းသိတာတဲ့သဘောမျိုးတော့ရှိတယ်တဲ့ရှင်ဖျားတဲ့အဲ့ဒီအချိန်မှာဘာမှတ်တုံးနဲ့ပြောလိုက်ပါလေမင်းဘာမှတ်တယ်ထင်လဲပြောလို့မှတ်လို့တော့မရတော့ဘူးတဲ့ဒီလောက်တော့ဆောနေမှာတော့အေးလို့ဒါကမှတ်လို့မရတော့ဘူးလို့မင်းပြောတာကိုတော့တကယ်တမ်းကျတော့ငါဘာမှတ်တယ်လေလို့မင်းရင်မင်းတို့မှတ်တယ်လို့ပြောတာနဲ့ပြောရင်တော့ all are not mine လို့ပြောဘူးတယ်မို့လားပါတယ်တော့ဘာတော့ all are not mine ဘယ်ဟာမှငါဟာမှမဟုတ်တာပဲဟုတ်လားဘယ်ဟာမှငါဟာမဟုတ်တာဆိုတဲ့အသိဓာမြဲထားရင်လေမှတ်เสียလိုမလို့ဖြော့ဟုတ်လား all are not mine လေးတာတစ်ခုကြိုင်လိုက်ဘယ်ဟာမှငါဟာမဟုတ်ဘူးဆိုရင်6တော့ကဇက်ကငယ်တိတ်ကခါးကဘယ်ဟာမှငါဟာမဟုတ်ဘူးဆိုရင်ဘာမှမလဲပြောဒီချာစေးလမ်းတော့မှတ်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာပါအသိဉာဏ်နဲ့အသိနဲ့တရားအားထုတ်မှလားအကျင့်နဲ့တရားအားထုတ်မှလားဘယ်ဟာနဲ့ဦးစားပေးပြီးဘယ်ဟာနဲ့စအားထုတ်ပါလဲဆိုရင်ကိုယ့်ကိုမေးပါဒါတကယ်တအားအရေးကြီးတာပါဩလာတော့မိုင်းဆိုတာဒီအသိလားအကျင့်လားအဲ့ဒီအသိရှိထားရင်နောက်ကဝိရိယတွေတမာတိတွေတတိနဲ့ကျင့်နေဆိုတာကအလိုလိုပါသွားတယ်ဓမ္မသဘောတတိနဲ့ပါသွားတယ်တနည်းပြောမှဆိုရင်ဩလာတော့မိုင်းဆိုတဲ့ဉာဏ်သာရင့်တန်ထားရင်ပိုင်ထားရင်နိုင်ထားရင်တတိဆိုတာကလာပါအောင်လို့ခေါ်စရာမလိုဘူးဘယ်နာလေးရှုမယ်ဆိုတာခေါ်စရာမလိုဘူးတကယ်လို့သာဩလာနော်မိုင်းမသိရင်တော့ဟိုနားလေးရှုရင်တော့တရားထင်တာဒီနားလေးရှုရင်တော့တရားထင်တာတကယ်တရားမှငါမှမဟုတ်ဘူးလို့သဘောပေါက်ရင်ဘယ်အာယုံကိုကတရားထင်အောင်မှာဘယ်အာယုံမှလည်းတရားမထင်တော့ဘူးဘယ်နေရာမှလည်းမှတ်မှာမဟုတ်တော့ဘူးတဲ့ဘာဖြစ်လို့လဲဆိုရင်ကိုယ်စိတ်မှာဘယ်ဟာမှငါမဆိုင်ငါမပိုင်ငါဟာမဟုတ်ဘူးလို့သဘောပေါက်ထားတဲ့အတွက်အဲ့ဒီအတိဓာခိုင်ထားရင်အတိနောက်ကနေတတိဉာဏ်တွေဘာဖြစ်လဲတတိဝိရိယသမာဓိတွေဘာဖြစ်လဲလိုက်ပြီးသားပဲတနည်းပြောပါစေအတိနောက်ကနေဉာဏ်နောက်ကနေတတိဝိရိယသမာဓိတွေလိုက်တယ်လို့ပဲပြောအဲ့ဒီဉာဏ်နဲ့အတူတတိဝိရိယဉာဏ်တွေရှိနေတတိဝိရိယသမာဓိတွေရှိနေတယ်လို့ပြောလို့ရတယ်ဖြစ်နေတာကတော့တတိဝိရိယဉာဏ်သမာဓိတွေအတူဖြစ်နေတာဘယ်ကောင်ဦးစားပေးဥဆောင်လို့လဲဆိုရင်ဉာဏ်အသိဦးစားပေးဥဆောင်လို့အသိကိုရှိတာလို့ပြောတာရှေ့လို့ပြောတဲ့နေရာမှာ2မျိုးရှိပါတယ်သူရင်သွားငါနောက်ကလိုက်ဆိုပြီးတော့ရှေ့က1မျိုးတစ်ဖွဲ့ထဲမှာခေါင်းဆောင်မို့လို့ရှေ့က1မျိုးခေါင်းဆောင်ဆိုတာရှေ့ကခေါင်းဆောင်တာကိုပြောတာမဟုတ်ဘူးနော်ခလေထဲမှာထိုင်ပြီးပတ်ချလဲဝိုင်းရင်လည်းပဲဒါပါလေရှေ့ခေါင်းဆောင်မယ်ပုပ္ပင်ကမလို့စာကခေါ်တာပေါ့ဒါနဲ့မိမိတို့တရားအားထုတ်ရင်အသိဦးစားပေးပြီးတော့အားထုတ်တဲ့နည်းလဲရှိတယ်အကျင့်ဦးစားပေးပြီးတော့အားထုတ်တဲ့နည်းလဲရှိတယ်ကိုပြန်မေးအာမနာနဲ့ဘုန်းကြီးတိုက်ဖြေလို့လေဒီဘုန်းကြီးကတော့အမလေးတာဓုခေါ်မှာမဟုတ်ဘူးတာဓုမပြောနဲ့တာတောင်ခေါ်မှာမဟုတ်ဘူးကိုရမှကိုဆံမှာကိုမှန်မှကိုဆံမှာကိုမားရင်ကိုခံမှာပဲဒါပေမဲ့ကိုတရားအားထုတ်တဲ့အခါမှာအသိကိုခေါင်းဆောင်တင်ပြီးတော့ဦးစားပေးပြီးတော့အားထုတ်တာလားအကျင့်ကိုခေါင်းဆောင်တင်ဦးစားပေးပြီးအားထုတ်တာလားဖြည့်စရာမလိုဘူးဒါဟုတ်လားနှစ်နည်းရှိတာပြောပြတာပဲတစ်ခုရှိတဲ့အသိကတော့သဘောပေါက်ကိုရင်တယောက်နဲ့တယောက်မတူဘူး all are not mine လို့ရှိတယ်လို့ this is not real ဒါကြီးကအစ်စ်မှမဟုတ်ပဲဟုတ်တယ်မလားနားရဲဆိုတာအစ်စ်လားအတူလားဟမ်နားရဲဆိုတာတကယ်နာတာလားမနာဘူးလားကဲပြောကဲနားရဲဆိုတာမနာဘူးလားနာလားဒါအရေးကြီးတယ်နော်အသိဉာဏ်တွေကဘုရားဟောထားတဲ့ပိဋကသုံးပေါင်းနိကေ900ဓမ္မခန္ဓာပေါင်း84,000တလုံးတစ်ပါးသားသိပြီလေအသိပဲဒါအစ်စ်မဟုတ်ဘူးဆိုရင်ဒါအတုလို့သိမှရတယ်ဒါအတုလို့သိတာရဲ့ဒါအစ်စ်မဟုတ်ဘူးလို့သိတာရဲ့တူတူပဲဒါအစ်စ်မဟုတ်ပါဘူးလို့သဘောပေါက်ရင်လည်းဒီဉာဏ်မှာပဲဒါကြီးကအတုပါလို့သဘောပေါက်ရင်လည်း
ဒီဉာဏ်ပါပဲတနည်းပြောမှဆိုရင်ဒါကငါထင်တာပါကွာလို့ပြောရင်လေငါထင်နေတာပါလို့သိရင်ဒီဉာဏ်ပဲဒါကငါမြင်တာပါကွာလို့သိရင်လေဒီဉာဏ်ပဲထင်တာနဲ့မြင်တာနဲ့ဘယ်ဟာမှန်ဘာမှန်တာလဲနေ့လေပဲဆောင်းလာကတ်တဲ့လူတွေကိုကောက်မေးတယ်နေ့လေသူတို့ကဆောင်းလာကတ်နေတာပါကိုယ်အဲ့ရတဲ့လဲနေရတော့လုံးဝပဲအဲလိုမေးကြည့်မယ်လို့ကိုဖြစ်ချင်တာဖြစ်အောင်လုပ်နိုင်တဲ့သူရဲ့ကိုဖြစ်ချင်တာကိုမဖြစ်ပါဘူးလို့သိတဲ့သူရဲ့ဘယ်သူတော်လဲလို့ပြန်မေးမှတော့ဒါအရေးကြီးနေတော့ကိုဖြစ်ချင်တာကိုဖြစ်အောင်လုပ်လို့ရတယ်ဆိုတဲ့သူရဲ့ကိုဖြစ်ချင်တာမဖြစ်ပါဘူးလို့သိတဲ့သူရဲ့ဘယ်သူကတော်လဲဟမ်ကိုဖြစ်ချင်တာမဖြစ်ပါဘူးလို့သိတဲ့လူကကိုဖြစ်ချင်တာမဖြစ်ပါဘူးလို့သိတဲ့သူကပြင်းတော့မပြင်းဘူးဖြင်းတော့မဖြင်းဘူးတဲ့ဒါပေမဲ့ပြင်းနေတဲ့ဘာဖြစ်ဖြစ်ငါဖြစ်ချင်တာဖြစ်ပါ့ကွာငါဖြစ်ချင်တာဖြစ်ပါဘူးကွာဟာတာပဲတရားအဲ့လိုတွေဖြစ်ကုန်ကြတာဟာတာတော့ပြီးပြီးမပြောလိုက်ချင်ဘူးဟာတာပဲဆိုတာအခုတရားနေပင်မှာဒီသင်ပေးနေတာဘာတွေသင်ပေးနေမှန်းကိုမသိဘူးဒါကပြောဖို့နေဘာဖြစ်ဖြစ်ကိုဖြစ်ချင်တာမဖြစ်ပါဘူးလို့ပြောလိုက်ရင်အဲ့ဒါဘာဖြစ်တာလဲပြင်းတဲ့ဘက်ရောက်ကုန်ဖြင်းတော့မဖြင်းဘူးတော့ဖြင်းပါလေဟုတ်လားဘာဖြစ်လဲပြင်းတဲ့ဘက်ပါသွားတာငါဖြစ်ချင်လို့ဖြစ်မဲ့ဟေးဆိုတဲ့သူတွေပြင်းလာမပြင်းဘူးဒါမဲ့ညံတုံးလို့ဖြင်းတယ်တော့ပေါက်လားပေါက်ပါတယ်ဗျာကိုသိထားမှာက2မျိုးလုံးလား1မျိုးတည်းလားဘာ2မျိုးလုံးတော့ကိုဖြစ်အောင်လုပ်နိုင်တာမှန်မများလုံးလို့ကိုရတယ်ကိုလုပ်ပြီးနဲ့မရတဲ့ဟာလည်းရှိတယ်သဘောပေါက်လား2မျိုးလုံးကိုသိထားရမယ်အဲ့ဒါကိုတရားလို့ခေါ်တဲ့အတော်တို့ဟုတ်တယ်တရားကိုဘယ်လိုဟောပြရမှမသိဘူးလေအမှန်တော့နေရွက်ဆွဲပါဦးလေတော်ပါရဲ့လကအကုသိုလ်များတို့နေရွက်ကကိုဖြစ်ချင်တိုင်းဖြစ်အောင်လုပ်နိုင်တဲ့သူရဲ့ကိုဖြစ်တိုင်းကိုလုပ်တိုင်းမဖြစ်ပါဘူးလို့သိတဲ့သူရဲ့ဘယ်သူတော်တယ်ကိုဖြစ်ချင်တဲ့အတိုင်းဖြစ်အောင်လုပ်လို့ရတဲ့ဟိဆိုတဲ့လူကချော်တာလားလျှော်တာလားသဘောပေါက်လားတကယ်နားလည်ရမှာကသင်္ခါရနဲ့သင်္ခါရလည်းရှင်းပြီးပါပြီလူလုံးလို့ရတဲ့သင်္ခါရရှိတယ်အကျိုးပေးသင်္ခါရရှိတယ်လူလုံးရတဲ့သင်္ခါရကဖျားတော်လုံးလို့ရတယ်ဟိရှင်းလားအရဟတဖက်အရဟတမဲ့အရဟတပူညာအောင်လုံးယူလို့ရတယ်ဟိသဘောပေါက်လားနိဗ္ဗာန်ကိုမြင်အောင်ထိကြိုးစားလို့ရတယ်ဟိမရတာကဘာလဲဒုက္ခသစ္စာကိုဒုက္ခသစ္စာပြောင်းမရဘူးနည်းနည်းပါနှက်ဖြန်ညကြကံမြင့်ဟောမလို့နည်းနည်းဒီမှာပြောကြည့်တာပေါ့ကလေးညတိုက်ကြီးသွားဟောသဘက်ခါကျမုံရွာသွားဟောနည်းနည်းဒီလူတွေနဲ့လှမ်းပြီးတော့ကြည့်ကြည့်ကျင့်ကြည့်တာပေါ့သေချာစဉ်းစားပါပေါ်တန်တန်မလုပ်ပါနဲ့တရားဆိုတာကိုလေဦးဇင်းတို့ဒါကြောင့်မို့ပြောပါတယ်တကယ်တရားအားထုတ်တဲ့လူကမရှိတဲ့လောက်ကိုရှားတယ်ကိုဟုတ်ပြီလို့ဘယ်တော့မှမထင်နဲ့တို့လည်းဘာဟုတ်ဘူးတို့လည်းဘာမှမဟုတ်အပြောလေးတော့နည်းနည်းတတ်တယ်လူထင်ကြီးအောင်ပြောတတ်တာပေါ့ဘောတဏ္ဍမလုပ်ပါနဲ့ပြန်ပြောမယ်ဘယ်ကနေစထွက်သွားတဲ့စကားလဲဆိုရင်အတိဦးစားပေးပြီးတော့အထုတ်တဲ့နည်းရဲ့အကျင့်ဦးစားပေးပြီးတော့အထုတ်တဲ့နည်းရဲ့အတိဦးစားပေးပြီးအထုတ်တဲ့နည်းဟာကိုယ်ဆိုင်ကိုယ်ပိုင်ဘာမှမဟုတ်ပါလားလို့ဩလာနော့မိုင်းအနတ္တသဘောကိုကိုယ်သဘောပေါက်ခြင်းမလို့ပေါက်တခုခုကိုအပိုင်ကြိုက်ထားရတယ်ဟုတ်လားတခုခုအပိုင်ကြိုက်ထားတဲ့အသိဉာဏ်မျိုးဒီနိယတတံပတ္တနိယတမဖြစ်သေးတော့မှနိယတမြဲအောင်ကိုကြိုက်ထားရတယ်တနည်းပြောပါဆိုရင်ဟိုဟန်ဒီဟာမစွဲဘဲနဲ့ကိုညံကိုတော့စွဲထားရတယ်ကိုညံကိုတော့ဘာလို့ပါလဲဘာညံလဲတကယ်တမ္မာဒိဋ္ဌိညံအစ်စ်ကိုတော့စွဲထားရတယ်တဲ့ကျန်တာတွေကိုလုံးဝမစွဲနဲ့တဲ့ဟိုနေရာလေးကတရားလို့ထင်တတ်တယ်ဒီနေရာလေးကတရားလို့ထင်တတ်တယ်အဲ့လိုထင်လို့စွဲနေရင်အဲ့ဒါဥပါဒံတကယ်စွဲတဲ့နာကပါလေကိုညံကိုစွဲဘာလဲကိုညံကိုဆိုရတော့ဘယ်ဟာမှငါဟာမဟုတ်ဘူးအဲ့ဒီညံမျိုးစွဲရင်အသိနဲ့အားထုတ်တယ်လို့ခေါ်တယ်နောက်ကအလိုလိုကိုအသိဥဆောင်ပြီးတော့တတိညံတတိဝရိယသမာဓိတွေကလိုက်လာတယ်တကယ်လို့မြအဲ့ဒီအသိဉာဏ်မျိုးကိုဘ ഹു တုတ္တရောစိတ်နာမရရောသဘောမပေါက်သေးပါဘူးဆိုရင်အကျင့်ဥစားပြီးအားထုတ်အဲ့ဒီအကျင့်ဥစားပြီးအားထုတ်ပြန်တော့လည်းပဲတတိနဲ့ကျင့်ပါလားဝရိယနဲ့ကျင့်ပါလားသမာဓိနဲ့ကျင့်ပါလား
အဲ့ဒီ၃កောင်ကအရေးကြီးတယ်စောစောကအသိတုန်းကတော့ဘယ်အဆင့်ထိရောက်သွားပြီလဲတမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပနှစ်မျိုးမှာတမ္မာသင်္ကပ္ပကိုကြော်ပြီးတော့တမ္မာဒိဋ္ဌိအားကောင်းသွားလို့ပြောနေတာဟိုလိုက်စေစားဒီလိုက်စေစားကြံစည်စရာမလိုပဲနဲ့သဘောပေါက်ထားတဲ့တမ္မာဒိဋ္ဌိဉာဏ်အသိကိုရောက်လို့ပြောပြီးတာအခုအကျင့်နဲ့အားထုတ်မှကြတော့တတိဝရိယသမာဓိမဲ့ခင်အကျင့်မဲ့ခင်၃မျိုးကဘယ်ကောင်နဲ့ကိုအားထုတ်မှလဲ၃ကောင်စလုံးတစ်ပြိုင်နဲ့ခေါင်းဆောင်တင်လို့မရပါဘူးတဲ့ဒါအရေးကြီးတယ်တကယ်အလုပ်လုပ်တဲ့နေရာကြတော့ဒီသင်္นานဟာနားထောင်ကောင်းဖို့စာမေးပွဲဖြေဖို့ဟိုလူအကြိုက်ဒီလူအကြိုက်ပြောတဲ့သင်္นานမဟုတ်ဘူးတကယ်ကိုတရားရစီခြင်းလို့ပြောတာဒါမြင့်အကျင့်နဲ့အားထုတ်တော့မယ်ဆိုရင်တော့ကိုယ်တတိကိုကင်ပြီးတော့လုပ်မှာလားဝရိယကိုကင်ပြီးတော့လုပ်မှာလားသမာဓိကိုကင်ပြီးတော့လုပ်မှာလားဘယ်ဟာနဲ့ရောကိုကကင်ပြီးတော့ကျင့်နေတယ်လေတကယ်တတိကင်ကျင့်ရင်လည်းပဲညံလိုက်လာနိုင်တယ်ဝရိယသမာဓိကနောက်လိုက်ပေါ့လေတကယ်ဝရိယကိုကင်ရင်လည်းပဲညံလိုက်လာနိုင်တယ်တတိနဲ့သမာဓိကနောက်လိုက်ပေါ့လေတကယ်သမာဓိကိုကင်ရင်လည်းပဲဉာဏ်လိုက်လာနိုင်တဲ့တတိနဲ့ဝရိယကနောက်လိုက်ပေါ့ဘုရားရှင်ကိုယ်တော်မြတ်ကြီးကပုဂ္ဂလိဇံတရားနာတဲ့ပုဂ္ဂိုလ်တွေပေါ်မူတည်ပြီးတော့ဒါတတိကအဓိကတတိကအဓိကလို့ပြောနေတာဒါပေမဲ့တတိလည်းမှန်ဝရိယလည်းမှန်သမာဓိလည်းမှန်ရင်ဘယ်သူဖြစ်ဖြစ်အကျင့်ခေါင်းဆောင်တက်လို့ရတယ်ရှင်းလားမသိဘူးဒါမြင့်ကိုကဝရိယကင်ထားသလားတတိကင်ထားသလားဉာဏ်ကင်ထားသလားသမာဓိကင်ထားသလားဉာဏ်ကိုဖယ်လိုက်အသိနဲ့ဆိုင်လို့တကယ်တမ်းပြောရင်အသိကိုပိုင်နိုင်ရပြီးတော့အသိကိုဦးစားပေးရှေ့တန်းတင်ပြီးတော့အထုတ်တဲ့လူတော်တော်ရှားတယ်။ဒါဖြစ်လို့လဲဆိုတော့တရားအထုတ်တော့မယ်ဟေ့ဆိုရင်ထိုင်ဖို့နေရာလိုက်ရှာနေတဲ့သူကအသိကိုကောင်းဆောင်မတင်လို့အခုတို့ခါနာနေဒီကအယိုးကကြီးပေါင်းတက်ပြီးတဲ့အကျော်ညံ့နေတဲ့ဘလို့မှထိုင်လို့မရဘူး။ဒါမြင့်ထိုင်မှသာတရားရကြသလားဆိုတို့ဒီဘဝတော့မယဟန္တာတော့ယဟန္တာမဖြစ်တော့ဘူးလို့မပြောတော့ဘူးမယဟန္တာတော့ဘူးပေါ့။အဲ့လိုပဲပြောလိုက်တော့မှာပေါ့။ဒါပေမဲ့ကိုပြန်ကြည့်ကိုကတတိကိုကင်မလားဝရိယကိုကင်မလားဉာဏ်ကိုကင်မလားသဘောပေါက်လားဒါပေမဲ့ကိုကြိုက်တာကိုကင်ကိုနဲ့သဗ္ဗယဖြစ်တာကိုကင်ကိုပိုင်တာကိုကင်ကိုနိုင်တာကိုကင်သူများတတ်ချင်တယ်ဆိုပြီးတော့တရှိယူပြီးသွားခုတ်တယ်ကိုတရှိကကိုပြန်ထိုးခံမှမနိုင်ရင်အရေးကြီးတယ်တော့ဒါအဲ့တော့တတိကိုကိုနိုင်မလားဝရိယကိုနိုင်မလားသမာဓိကိုနိုင်မလားဟိုခုနှစ်သားလေးငှက်ကြီးတောင်ခွဲပြီးတယ်လို့ဖြစ်နေသလားပြန်ကြည့်ဟုတ်လားကိုတတိကသူများမခေါ်ရသေးဘူးကိုပြန်ပြီးတော့ခုံးမိမဲ့တတိမျိုးဖြစ်နေသလားကိုဝရိယကတော့သူများမထိုးရသေးဘူးကိုမှောက်ရက်လဲပြီးကိုပိုက်ထိုးမိမဲ့ဝရိယမျိုးဖြစ်နေသလားကိုသမာဓိကရောဘုံမင်းဒီလိုပြောတော့ခေါင်းလေးတွေထောင်းလာတဲ့လူတွေအလဲစိတ်ပါသွားလားအဲ့ဒီကျတော့လာပြန်ရောတတိကိုရှင်းပြရအောင်မယ်ဝရိယကိုရှင်းပြရအောင်မယ်သမာဓိကိုရှင်းပြအောင်မယ်ဒါတွေကရှင်းပြပြီးသားတကယ်ကိုယ်တိုင်လက်တွေ့ကိုအသုံးမချလို့ကတတိယဝရိယရဲ့သမာဓိရဲ့ဘယ်ဟာကသိဖို့လွယ်လဲဘယ်ဟာကသိဖို့ခဲရင်လဲသိဖို့ခဲရင်တာစပြောမယ်ပြောဘယ်ဟာမှမခဲရင်မှုသိရင်သိတာမသိရင်မသိဘူးပဲထင်တော့ထင်ပါတယ်စိတ်ထဲမှာအဲ့လိုလေးဖြစ်လိုက်လို့ခံစားပြီးတော့သမာဓိကိုသူတို့ပြောကြမှာပေါ့ခဏပြောခဲ့ပါတယ်တမာတိဆိုတာလူငြိမ်တာလားစိတ်ငြိမ်တာလားအာယုံငြိမ်တာလားလို့ပြောခဲ့တယ်လေဟုတ်တယ်မလားလူငြိမ်တာတမာတိမဟုတ်ဘူးစိတ်ငြိမ်တာတမာတိမဟုတ်ဘူးအာယုံငြိမ်တာတမာတိမဟုတ်ဘူးတမာတိဆိုတာဗါလေတမာတိပဲဘာတမာတိလဲလို့ပြောရင်ဝိပဿနာတမာတိကသူ့ဆရာအာယုံကိုစိတ်ကလေးကိုဆောင်ထားနိုင်တာဗါလေဝိပဿနာတမာတိဖြစ်တာသမထသမာဓိကလည်းသူ့ဆရာအာယုံကိုစိတ်ကလေးကိုဆောင်ထားနိုင်ရင်သမထသမာဓိဖြစ်တာပဲတနည်းပြောပါဆိုလို့ရှိရင်ဟိုတက်ရိုက်ပြောပါဆိုလို့ရှိရင်သမာဓိဆိုတာစိတ်ကိုဆရာအာယုံကိုမလောက်ထားတာဆောင်ထားတာဖဲသမားသမာဓိကလည်းဖဲဆောင်ပါပဲဒကမာကြီးတယောက်ဆိုဘယ်လောက်ထိဖဲရိုက်တော့ဆို80ကျော်သေးတာလေအမချင်းအောင်ချပြီးသေးကန်လေးကြတော့ချင်းကိုက်လို့ဆိုချင်းအောင်ချထားတာချင်းအောင်ခေါင်းမိုးမှာဖဲပွင့်နေကြီးပဲတွေ့တယ်သူဖဲသမာဓိပေါ့သူစိတ်ကိုဘာလို့ဆောင်တာလဲဖဲမှာဆောင်တာဒီအာယုံကိုပဲဆောင်လာတာပဲဒါနဲ့မိမိတို့ကတရားအထုတ်မှာကသမထအထုတ်မှာလားတမာတိဝိပဿနာအထုတ်မှာလားတမာတိဒါတော့ရှင်းဝိပဿနာအထုတ်မယ်ဆိုရင်ဝိပဿနာရဲ့အာယုံကယုံနာမယ်ယုံနာပရမတ်ပဲဒါနဲ့ပရမတ်ကိုပရမတ်အာယုံနဲ့ဒီစိတ်ကိုဆောင်ပေးတဲ့တမာတိကမှဝိပဿနာတမာတိဒါနဲ့ပရမတ်အာယုံကိုဆောင်ပေးတဲ့တမာတိဆိုတော့ပရမတ်အာယုံကဘယ်လောက်မှမခံ
ပထမအာယုံကဘယ်နာမှာရှိဘယ်နာမှာကိုပြောမရအောင်သဘောပေါက်လားမသိဘူးဒီယုတ်ဒီနံကဘလောက်ကြာခံလဲဆိုရင်ဘလောက်ကြာမှမခံဘူးဒီယုတ်ဒီနံကဘယ်နာရှိလဲဆိုရင်ဘယ်နာမှာပဲရှိပါတယ်လို့ပြောလို့ကိုမရဘူးသဘောပေါက်လားမသိဘူးဒါမြင့်ဒီယုတ်ဒီနံကဘလို့ပုံလေးပါလို့ပြောလို့လဲဘလို့အယောင်လေးပါလို့ပြောလို့လဲမရဘူးရှင်းလားမသိဘူးဒါနဲ့ဝိပဿနာသမာဓိဆိုတာနေရာရွေးနေရင်ဟုတ်ကိုမဟုတ်ဘူးပုံသဏ္ဍာန်ရွေးနေရင်လည်းဟုတ်ကိုမဟုတ်ဘူးအမူအရာရွေးနေရင်လည်းဟုတ်ကိုမဟုတ်ဘူးသဘောပေါက်လားမသိဘူးဒါနဲ့ဝိပဿနာသမာဓိဆိုတာဘလို့တုံးလို့မေးရင်ယုံ nant ဖြစ်တိုင်းမှာသူဘာလုပ်နေရမှာသိကိုသိနေရမှာဘယ်နေရာကိုမြင်အဲ့ဒီနေရာမှာမစွဲမှမြင်မှာဘယ်ပုံသဏ္ဍာန်ကိုမြင်အဲ့ဒီပုံသဏ္ဍာန်ကိုမစွဲမှမြင်မှာဟုတ်လားဘယ်အယောင်ကိုမြင်အဲ့ဒီအယောင်ကိုမစွဲမှမြင်မှာဝိပဿနာသမာဓိဆိုတာဒီဝိပဿနာစိတ်ဆိုတာဒီမြင်တဲ့ပုံသဏ္ဍာန်ကိုမမြင်တာမဟုတ်ဘူးပုံသဏ္ဍာန်ကိုသိတဲ့ပညာကအမြဲပါနေတော့ပုံသဏ္ဍာန်ကိုသူသိမှာပဲအယောင်ကိုသိတတ်တဲ့မှတ်ထားတဲ့ပညာကပါနေတော့သူသိမှာပဲအရွယ်အစားကိုမှတ်ထားတဲ့ပညာပါနေတော့သူဘာဖြစ်မှာလဲသိမှာပဲဘာထူးသွားတာလဲဆိုတော့ဟေးအဲ့ဒီအယောင်ပုံသဏ္ဍာန်အရွယ်အစားတွေကိုမစွဲဘဲနဲ့မြင်လျက်နဲ့ဟိုကောင်ကိုသွားမြင်တာရှင်းလားမသိဘူးဟိုကောင်သွားမြင်တာဘယ်ကောင်တော့အဲ့ဒီကောင်ပေါ့ဟုတ်လားဒီရုပ်ပဲဖြစ်ဖြစ်ဒီနာမ်ပဲဖြစ်ဖြစ်ပေါ့လေသဘောပေါက်လားမသိဘူးဒီရုပ်တော်မှာခုနေ့ကသင်္นานမှာပြီးကြတဲ့အင်္ဂါနေ့ကပဲသင်္นานမှာပြောလိုက်သေးတယ်ဒီရုပ်ဒီနာမ်ကိုပဲပြောရင်ရုပ်တဘာဝနာမ်တဘာဝရုပ်ရဲ့လက္ခဏာနာမ်ရဲ့လက္ခဏာရုပ်ရဲ့အမူအရာနာမ်ရဲ့အမူအရာမတူဘူးလို့ရုပ်ရဲ့တဘာဝဟိုအင်္ဂလိပ်လိုပြောရင်တော့ရှင်းတယ်လေ nature of the rupa ပေါ့ characteristic of the rupa ပေါ့ behavior of the rupa ပေါ့မတူဘူးလေတစ်ခုနဲ့တစ်ခုနာမဆိုရင်လည်းဒီတိုင်းပေါ့နံဒီပင်နံဆိုတာအာယုံကိုညွတ်တတ်တဲ့သဘောလေးညွတ်သွားတဲ့သဘောလေးဒီဒါပါလေသဘာဝပဲလက္ခဏာကိုမဟုတ်သေးဘူးဒါမှမဟုတ်လို့ရှိရင်ဒီနံဆိုတဲ့သဘောလေးကစိတ်ပဲဖြစ်ဖြစ်စေတသိက်ပဲဖြစ်ဟိယရင်ဘယ်ဟိယဟိုဒီသွားနေတဲ့ wandering ဖြစ်နေတာကအမူအရာပဲဒါပေမဲ့အဲ့ဒီအမူအရာကိုပဲလူတွေကစိတ်ကိုတွေးပြီးထင်နေတာစိတ်မတွေးသေးသဘောပေါက်လားအဲ့ဒီအာယုံတစ်ခုကိုညွတ်နေတဲ့နမနာလက္ခဏာတင်းတင်းကိုတွေးတာကိုပဲသူကရုပ်နာမ်ကိုတွေးတယ်ထင်နေတာမတွေးသေးဒါလည်းဗာလဲဆိုလို့ရှိရင်သဘာဝပဲတွေးသေးတာတကယ်နာမ်အစစ်ကိုတွေးတော့မှဘာတွေးမှလဲဆိုနာမ်အစစ်တွေးတာနဲ့လူတွေးရအသားဖြူလားမဲလားတွေးတယ်လို့အဲ့ဒီမှာခါလိုက်တာတွေးတာအဲ့ဒီမှာလက္ခဏာပါလေ impermanent ဆိုတဲ့အနိစ္စဒုက္ခအနတ္တသွားတာအဲ့ဒါလိုမျိုးကိုသိသိချာချာသိတဲ့လူကရှိကိုမရှိဘူးရမ်းကျိတ်နေတာမှတ်ဆိုပြီးနေတာမှတ်တာကိုအပြစ်ပြောတာမဟုတ်ဘူးတရားဘလို့အားထုတ်ကြမလဲမှတ်တာပြောရတဲ့ဒီဘဝသိပြီးရင်ငရဲကတော့စောင့်ကိုစောင့်တယ်ပိဋ္ဌာကတော့စောင့်ကိုစောင့်တယ်မပူနဲ့အပေလေးဘုံကတော့သွားကိုသွားမှာဘာဖြစ်လို့တော့ဆိုဂဏိတနေကုန်ဖြစ်တဲ့အကုသိုလ်ကိုပဲတွက်ကြည့်နဲသလားကိုနေဘူးအများကြီးတအားကိုများတာတွက်ကြည့်တယ်မပူနဲ့ဘာမှမပူနဲ့သိပြီးရင်ဘယ်များရောက်မလဲလို့တော့မစင်စားနဲ့အဲ့ဒီအတွက်တော့စိတ်မငြင်းနဲ့နော်ဘေးထဲမှာမေးနဲ့ပြောပေးမယ်သဘောပေါက်လားဒီလောက်လူတွင်ကျဲလုပ်ပြီးတရားအားထုတ်နေပါတယ်ဆိုတဲ့သူတွေတောင်မှလေဂဏိတနေကုန်ဖြစ်တဲ့ကုသိုလ်ရဲ့ဒီသမားမေးကြည့်သမားဂဏိတနေကုန်ဝိပဿနာကုသိုလ်တဏှာကြီးဖြစ်လားအနာယဝဲရောက9မိနစ်ဂဏိတနေကုန်ဘာဝိပဿနာမှမဖြစ်ခဲ့တဲ့သူတွေတပုံကြီးဟုတ်လားဒါနတော်မှလောင်းနေကြဆောင်းမို့လို့ကတ်နေကြဆောင်းမို့လို့သဘောပေါက်လားဘုဘတန်နဲ့မတွက်နဲ့ဒီရက်တော်တော်ကိုဆူရင်းနဲ့ကိုကဟိုတော်တော်ကိုဟိုဘယ်လိုခေါ်ကိုဟိုသိတဲ့ကိစ္စမရှိဘူးလို့ဒီလိုနှလုံးသွင်းပြီးတော့ဟိုလူတွေတွေ့ရင်တော်တော်လေးဘယ်လိုခေါ်မလဲဆူချင်းနေတယ်သူတို့ဟိုအပယ်လေးပုံရမှာကိုသူတို့ဂယုကိုမဆိုင်ဘူးနော်ရှားမှာကသိကြမပူနဲ့ဟိုကလေးမလေးပြောတော့ဟုတ်တယ်ဖရားတဲ့တပည့်တော့သိတယ်တဲ့အပယ်လေးပုံကြရင်နှုတ်ခမ်းကြီးမရှိလို့ခုကလေးဝါအောင်ဆိုးမယ်တဲ့တော်သေးတာပေါ့ဟိုမားကတ်ကနေပြီးတော့ယူဝယ်မသွားလို့ရှိရင်စူပါမားကတ်ကနေပြီးတော့ဘောတန်တန်မလုပ်ပါနဲ့တရားကိုသေချာလုပ်ပါတော့ဒါမြင့်ဘယ်သမာဓိနဲ့ကျင့်ပါလဲသမာဓိကိုကျင့်မယ်ဆိုရင်သဘောပေါက်လားနေရာရွေးနေမရပါဘူးကွယ်တို့ဝိပဿနာသမာဓိကိုပြောတာပါ
အယောင်ရွေးနေအာယုံရွေးနေပြီကုံပြောလိုက်မယ်ဆရာကအဲ့ဒါမှတရားလို့ပြောထားတဲ့ဟာကိုမှတရားထင်ထားရင်ဘယ်မှဝိပဿနာသမာဓိမလာအောင်ရှင်းလားရှင်းပါတယ်ဆရာဘာပေးရမှာလဲဆရာသမားတို့လည်းတူတူပဲတို့လည်းဆရာလုပ်ပြီးဆိုဟိုနေရာပေးတာတို့အယောင်ပေးတာတို့ပုံသဏ္ဍာန်ပေးတာတို့ဟိုလိုလေးကွဲလို့ပညာပေးတာတို့ဒီလိုတော့ပေးတာကိုဒါကိုအပြစ်မပြောဘူးဒါပေမဲ့အဲ့ဒါကိုထွေးဖောက်ပြီးတော့မလုပ်ရမှာလေတကယ်အရှိရုပ်တကယ်အရှိနာမ်ကိုမလုပ်ရမှာသိရမှာဖြစ်တိုင်းမှာပုံသဏ္ဍာန်လည်းမစွဲနဲ့အရွယ်လည်းမစွဲနဲ့နေရာလည်းမစွဲနဲ့အယောင်အဆင်းလည်းမစွဲနဲ့အချိန်ကာလလည်းမစွဲနဲ့အခုကတဏှာကြီးထိုင်မှ2နာရီထိုင်မှဆိုအချိန်ကာလတွေကိုစွဲနေတာအဲ့ဒါတွေစွဲနေသမျှဝိပဿနာသမာဓိဆိုတာလားကုန်မလာပါဘူးဝိပဿနာသမာဓိမလာရင်ဉာဏ်ဆိုတာလေမလာပါဘူးတဲ့ပိစိကဗုဒ္ဓအရှင်မြတ်ဖြစ်သွားတဲ့ပိစိကဗုဒ္ဓဖြစ်သွားတဲ့အရှင်မြတ်များဗာလေသိရွက်ကလေးကျွေရင်းနဲ့ဗာဖြစ်တာလေပိစိကဗုဒ္ဓဖြစ်သွားတာလေတပုံကြီးဒါမြင့်သိရွက်ကိုမြင်တာကပညာနဲ့စိတ်အဲ့ဒီသိရွက်ကိုမြင်ပညာနဲ့စိတ်နဲ့ကမြင်တဲ့အခိုက်မှာအဲ့ဒီသိရွက်ကိုစွဲတာမဟုတ်အဲ့ဒီအထဲမှာရှိတဲ့တကယ်သဘောကိုဗာလို့တာလေမြင်သွားတာဘယ်သူကမြင်တာလဲဆိုရင်ဉာဏ်ကမြင်တာဘာလို့ဉာဏ်ကမြင်တာလဲဆိုအဲ့ဒီအချိန်မှာဝိပဿနာသမာဓိလေးကရှိလိုက်လို့ဘောပေါက်လာဟောဒီတတရမြစ္ဆတတ္တာကဘာလို့ပြောတာတော့ဆိုတော့ဓမ္မစေတသိက်သဘောအရာဥပိ္ပခာပြုတယ်လို့ပြောခဲ့တာလစ်လျူရှုတယ်လို့ပြောခဲ့တာဒါပေမဲ့အဲ့ဒီလစ်လျူရှုတာကစေတသိက်လစ်လျူရှုတာတကယ်တည်းဉာဏ်ကြတော့ဟိုဘက်ဒီဘက်မပါတော့ဘူးတနည်းပြောပါဆိုဝိပဿနာသမားအတွက်အရွယ်ကိုလည်းဂယုမဆိုင်ရတော့ဘူးနေရာကိုလည်းဂယုမဆိုင်ရတော့ဘူးဟိုဘယ်လိုခေါ်အဆင်းလည်းဂယုမဆိုင်ရတော့ဘူးအချိန်လည်းဂယုမဆိုင်ရတော့ဘူးအဲ့ဒီဟာတွေတစ်ခုခုဂယုဆိုင်လိုက်တာနဲ့ပါ attach ဖြစ်သွားပြီဆွဲသွားပြီညှိသွားပြီ clean ဖြစ်သွားပြီသဘောပေါက်လားမသိဘူးဒါပေမဲ့ဒီလိုဟောပြန်တော့တရားဆိုတာမှတ်เสียမလို့ဘူးလို့ဥစ္စေကိနာကဟောတယ်လို့ဖြစ်မှာသေချာသဘောပေါက်စေခြင်းလို့ပြောတာမှတ်ချင်မှတ်ပါကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးပြောတဲ့ဝိပဿနာဉာဏ်နဲ့မှတ်တယ်ဆိုတာအဲ့ဒါဘာကိုမှတ်တာလဲတကယ်ယုံနံကိုမြင်မှမှတ်တာအပေါ်ရအယောင်အဆင်းပုံသဏ္ဍာန်အရွယ်အစားတွေမြင်နေမှတ်တာကိုမဟုတ်ဘူးမှတ်တယ်ဆိုရင်လည်းဝိပဿနာမှတ်တာကိုမဟုတ်ဘူးတနည်းပြောပါဆိုဝိပဿနာဆိုတာဟိုလိုမှတ်ရတာကိုမဟုတ်ဘူးဩလို့ပြောလို့လည်းသိမှာဟုတ်ပါအောင်ပြောရတာကတရားပြောရတာကတော်တော်ကိုခက်တာကိုသဘောပေါက်လားမသိဘူးနေကြည့်သမ်းမှာဘယ်ဟာမှမစွဲပဲနဲ့နေကြည့်ဘာလဲမစွဲသမီးမစွဲခင်မောယောက်ျားမစွဲဇနီးမယားမစွဲဟိုရမယ်အကျွေးလည်းမစွဲဘူးကိုပေးရမယ်အကျွေးလည်းကရမယ်အကျွေးနဲ့ကိုပေးရမယ်အကျွေးတွေဟာမစွဲလေဟမ်ကိုပေးရမယ်ဟာအေးပေါ့ကိုပေးရမှာယူအဲ့ဒါကညံနဲ့မစွဲတာမဟုတ်ဘူးအဲ့ဒါကဘာလဲမပေးခြင်းနဲ့ဒေါသနဲ့မစွဲတာကိုရမယ်အကျိုးကြတော့ဘာလို့အဲ့ဒါလောဘကိုမှတ်ထားပါပေါ့မလုပ်ပါနဲ့ဘယ်အာယုံမြင်မစွဲရဘူးရှင်းလားအဲ့ဒီကြမှာအဲ့ဒီမစွဲတော့မှအဲ့ဒီမစွဲတဲ့အခိုက်မှာဖြစ်တဲ့သမာဓိမှဝိပဿနာသမာဓိပါဗျာသဘောပေါက်လားမသိဘူးဒါနဲ့မိမိတို့ကသမာဓိနဲ့အားထုတ်မယ်လို့ပြောတော့ gain ဝိရိယနဲ့အားထုတ်မယ်ဆိုရင်ဝိရိယလည်းတကယ်ပြောရင်ဝိပဿနာသမာဓိကိုခဏမစွဲတာနဲ့ပြောရင်မစွဲတဲ့သမာဓိဆိုရင်ဝိရိယကလည်းမစွဲတဲ့ဝိရိယမစွဲတဲ့ဝိရိယဆိုတာကြည့်စိတ်ဆိုးနေတယ်စိတ်ဆိုးစရာအာယုံရှိတယ်ဟုတ်တယ်မလားစိတ်ဆိုးနေတယ်စိတ်ဆိုးစရာအာယုံရှိတယ်အဲ့ဒီအာယုံကိုဘာလို့ရမှာလဲစွဲနေကြတယ်စိတ်ဆိုးရင်အဲ့ဒီအာယုံကိုမစွဲနဲ့ဆိုးတဲ့စိတ်ရဲ့အရာတာကိုခံပြီးတော့အဲ့ဒီဆိုးတဲ့စိတ်ကိုလည်းမစွဲနဲ့ဒါစိတ်ဆိုးတာကိုပြောတာကိုစိတ်ဆိုးရင်ချက်ချင်းဖြောက်ပြစ်လို့ပြောတာဟုတ်တယ်မလားစိတ်ဆိုးရင်ဘာလုပ်ရမလဲချက်ချင်းဖြောက်ပြစ်ဆိုတော့တချို့ကကြည့်နေဘလို့ကျန်ဟာစိတ်ဆိုးတယ်ဟာတော့စိတ်ဆိုးတယ်စိတ်ဆိုးတယ်စိတ်ဆိုးတာကိုမစွဲပါနဲ့ဆိုမှစိတ်ဆိုးတယ်ထပ်ညွတ်နေတော့စွဲရင်စွဲနေတာပေါ့တကယ်စွဲတဲ့သဘောနဲ့ပြန်ကြည့်လို့ရှိရင်စိတ်ဆိုးတဲ့အခါမှာအာယုံကိုလည်းစွဲပြီးတော့စိတ်ဆိုးတတ်တယ်ကိုယ်စိတ်ဆိုးတဲ့စိတ်ကလေးကိုလည်းသဘောကျပြီးတော့စိတ်ဆိုးတတ်တယ်အဲ့လိုမျိုးလည်းမဖြစ်နဲ့လောဘဆိုရင်လည်းလောဘဖြစ်เสียအာယုံကိုလည်းစွဲပြီးတော့ထပ်လောဘဖြစ်တတ်တယ်လောဘစိတ်ကလေးကိုလည်းသဘောကျပြီးတော့ဗာဖြစ်တယ်စွဲပြီးတော့ဖြစ်တယ်တကယ်တမ်းကျတော့ရက်မယ်ဆိုရင်အစွဲလွတ်မှရသဘောပေါက်တယ်နော်အဲ့ဒီအစွဲလွတ်အောင်နေနိုင်တာမှဝိရိယအစစ်ဒီလိုပြောပြမယ်တကယ်နိဗ္ဗာန်ရောက်စေခြင်းလို့ပြောတယ်လို့မှတ်ပါဒေါသအကုသိုလ်ဖြစ်တယ်လောဘအကုသိုလ်ဖြစ်တယ်မောဟအကုသိုလ်ဖြစ်တယ်မဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်ဖြစ်ပြီးသားအကုသိုလ်ကိုချက်ချင်းပြောက်အောင်လို့ဝိရိယရှိပါတယ်ဖြစ်နေတဲ့အကုသိုလ်ကိုချက်ချင်းပြောက်အောင်ဆိုရင်ဘာနဲ့ထိုးမလဲကုသိုလ်နဲ့ထိုး
ဘောပေါက်လားမသိဘူးအကုသိုလ်ဖြစ်နေတဲ့အခိုက်မှာဗာနဲ့ထုံးမလဲကုသိုလ်တဲ့ထိုးအဲ့ဒီမှာအကုသိုလ်ဘာဖြစ်လဲပျောက်သွားတယ်ဘာဖြစ်တော့လဲဝရိယဖြစ်သွားတယ်ဘာဝရိယလဲကုသိုလ်ကိုဖြစ်စေတဲ့ဝရိယဘာကုသိုလ်လဲဆိုရင်ဘုရားအာယုံပြုရင်ဗုဒ္ဓနုတ္တိကုသိုလ်ပေါ့ဒါနကိုအာယုံပြုရင်ဒါနနဲ့ဆိုင်တဲ့ကုသိုလ်ပေါ့အဲ့ဒီစိတ်ဟာဝိပဿနာစိတ်တော့မဟုတ်ဘူးတဲ့သဘောပေါက်လားဝရိယတော့ရှိလာပြီဘာဝရိယလဲကုသိုလ်ဝရိယစောစောကအကုသိုလ်တွေဆက်ကဖြစ်အောင်ပုံရောအာယုံရောစိတ်ရောပြန်ပြီးတော့ဂယုစိုက်ပြီးလုံနေတဲ့ကောင်ကဝရိယရှိတယ်ဘာဝရိယလဲအကုသိုလ်ဝရိယအကုသိုလ်ဝရိယကနေဘာဖြစ်လိုက်မှာလဲကုသိုလ်ဝရိယဖြစ်လိုက်ရမှာသဘောပေါက်လားကုသိုလ်ဝရိယဖြစ်တဲ့အခါမှာဝရိယတော့ဖြစ်ပါတယ်အဲ့ဒီဝရိယဒီဝိပဿနာဝရိယမဟုတ်ဘူးတဲ့ဝိပဿနာဝရိယဆိုရင်အစွဲကိုမရှိရတော့ဘူးတဲ့ဘာလို့မရှိရတော့တာလဲလို့ပြောရင်ကုသိုလ်ဝရိယဖြစ်အောင်လုပ်တဲ့သူဟာကုသိုလ်ဖြစ်စေတဲ့အာယုံတစ်ခုပြုရတော့မယ်ဟုတ်မလားကုသိုလ်ဖြစ်စေနိုင်တဲ့အာယုံတစ်ခုကိုပြုရတော့မယ်တဲ့ဒါမှမဟုတ်ကုသိုလ်စိတ်ကလေးကိုဖြစ်ညစ်ပြီးတော့ထုတ်ရတော့မယ်တဲ့ကုသိုလ်စိတ်ကလေးကိုသဘောကျရတော့မယ်ပေါ့လေဝိပဿနာဝရိယကြတော့ဟေးဘာအာယုံပေါ်မစွဲဘဲနဲ့ကိုကုသိုလ်ဖြစ်တာရှင်းလားပထမကုသိုလ်ကအကုသိုလ်ကိုပြောင်းအောင်ပထမလုပ်ပါတယ်ဆိုတဲ့ကုသိုလ်ကဘာလဲစွဲပြီးတော့မှကုသိုလ်ဖြစ်အောင်လုပ်တာတကယ်ဝိပဿနာဝရိယကုသိုလ်ကြတော့ဘယ်အာယုံကြုံအကုသိုလ်အဖြစ်မခံဘူးဘယ်အာယုံကြုံအကုသိုလ်အဖြစ်မဖြစ်ခံဘူးဒါပေမဲ့အကုသိုလ်မဖြစ်ရင်ဘာဖြစ်နေလဲကုသိုလ်ဖြစ်နေတယ်ဒါပေမဲ့အဲ့ဒီကုသိုလ်ကအာယုံကိုသဘောကျလို့အာယုံကိုဖော်ပြီးတော့ဖြစ်တဲ့ကုသိုလ်မဟုတ်ဘူးအာယုံပေါ်တိုင်းကိုသဘောပေါက်တဲ့ကုသိုလ်တဲ့အာယုံကဘာပေါ်တာလဲဘာအာယုံပေါ်တင်ညာကအဖြူအနီအကြောင်အကျအစင်းအရွယ်အစားပုံသဏ္ဍာန်ဘာညာသိတယ်လို့အဲ့ဒီမှာဝိပဿနာအနေနဲ့ဝိပဿနာဝရိယကဘာပေါ်ရုပ်ပဲရှိတယ်နာမည်ရှိတယ်ဆိုတဲ့ဘ ഹു တုတ္တတို့စိတ်နာမယတို့ပါတဲ့အတွက်ကြောင့်ဘယ်အာယုံဖြစ်ဖြစ်သူဘာဖြစ်လဲမစွဲဘူးမစွဲတဲ့အတွက်ကြောင့်ငါတော်ဟုတ်ပြီဆိုတာမျိုးမရှိဘူးနော်ဟုတ်လားဝိပဿနာအားထုတ်တဲ့သူကကုသိုလ်စိတ်ကလေးဖြစ်လို့ပီတိလေးဖြစ်လို့ဘာလေးဖြစ်လို့ညာလေးဖြစ်လို့ကောင်းပြီလို့လူပြောသူပြောလေးနဲ့ကြည်နေတာမျိုးရှိနေပါသေးတယ်ဆိုရင်ဝိပဿနာဝရိယဟုတ်ကိုမဟုတ်ဘူးဝိပဿနာသမာဓိလည်းဟုတ်ကိုမဟုတ်ဝိပဿနာစိတ်လည်းဟုတ်ကိုမဟုတ်ဘူးတဲ့သဘောပေါက်လားမသိဘူးစောစောကပြောခဲ့ပါတယ်အနောဒိဋ္ဌဩဒိဋ္ဌလေဟုတ်တယ်မလားအနောဒိဋ္ဌဆိုတာဘယ်ကောင်းမှမစွဲတော့တဲ့တတိဘယ်ကောင်းမှမဆွဲတော့တဲ့ဝရိယဘယ်ကောင်းမှမဆွဲတော့တဲ့သမာဓိဘာဖြစ်လို့လဲဆိုဘယ်အာယုံပေါ်မတုံလို့တော့ဖုဒ္ဓတလောကဓမ္မေဟိစိတ်တံယတနာကံပတိအာတောကံဝိရဇခေမံဧတံမင်္ဂလမௌတ္တမဖုဒ္ဓတလောကဓမ္မေဟိလောကရန်တရားဘလောက်ကြုံမတုံလို့တာလို့ပြောတယ်တကယ်တမ်းပြောရင်ယဟန္တာစိတ်တွေကလုံးဝမတုံလို့ဘူးလူပုဂ္ဂိုလ်ကလာလျင်သောတာပန်တုံလုံးတတ်သေးတယ်တက္ကရာကံတုံလုံးတတ်သေးတယ်အနာဂံတုံလုံးတတ်သေးတယ်ယဟန္တာမတုံလို့ဘူးကိုဘာဖြစ်လို့လဲဆိုတော့သောတာပန်တက္ကရာကအနာဂံတွေကလည်းပဲကိလေသာကြံနေတယ်ကိုကြံတဲ့ကိလေသာဖြစ်တဲ့စိတ်တွေတော့တုံလို့တယ်တဲ့တကယ်လို့ဉာဏ်ဖြစ်နေရင်တော့မတုံလို့ဘူးတဲ့ဒီလိုပြောမယ်သောတာပန်တက္ကရာကအနာဂံတွေတုံလို့သေးတယ်ယဟန္တာမတုံလို့တော့ဘူးဒါပေမဲ့ပုထုဇဉ်အနေနဲ့မတုံလို့ပါဘူးလို့ပြောရင်အဲ့ဒီသူကဝိပဿနာဉာဏ်အစစ်ရှိကိုရှိနေလို့ပဲသဘောပေါက်လားပုထုဇဉ်ဟာလူပုထုဇဉ်ဟာယဟန်ပုထုဇဉ်ဟာပုထုဇဉ်ပုဂ္ဂိုလ်အနေနဲ့တော့တုံလို့တဲ့အဆင့်မှာပါတယ်ဒါမျိုးဝိပဿနာဉာဏ်ဖြစ်တဲ့အခိုက်မှာဘာမတုံလို့တာလဲဆိုတော့ဘယ်အာယုံမှကိုမစွဲဘူးရှင်းလားမသိဘူးသူတို့တော့မသိဘူးကိုယ့်ကိုပြောတာသဘောကျတာသူတို့တော့ဘာဖြစ်လဲမလဲငေးပြီးတော့ပြောသမျှနားထောင်နေတာမလဲဟုတ်လားဟုတ်မလုံးနဲ့ကွယ်ဘလို့လုံးပြောပြရမှမသိဘူးဝိပဿနာဉာဏ်ကိုတကယ်တွက်ကြည့်တော့သေချာနားလေတဲ့လူတအားရှားတယ်နော်ဟုတ်လားသဘောပေါက်လားဟေ့ဉာဏ်ဆိုတာဟဲ့ယဟန္တာအရဟတမေဉာဏ်ကြမှာမတုံလို့တာယဟန္တာမတုံလို့တာကကိရိတာကိုပုဂ္ဂိုလ်တဏ္ဍာမှာမရှိလို့မတုံလို့တာစိတ်မှာမရှိတော့လို့မတုံလို့တာဒါပေမဲ့ယဟန္တာဖြစ်တဲ့အခိုင်မှာဉာဏ်အနာဂံဖြစ်တဲ့အခါမှာဉာဏ်ပကရကံဖြစ်တဲ့အခါမှာဉာဏ်သောတပန်ဖြစ်တဲ့အခါမှာဉာဏ်တရားလို့အားထုတ်လို့ဝိပဿနာစိတ်ဖြစ်နေတဲ့အခါမှာဉာဏ်အဲ့ဒီဉာဏ်အစစ်ဟာဘယ်ကောင်းမှမတုံလုံးနိုင်ဘူးတဲ့ဟုတ်လားဘာလို့မတုံလုံးနိုင်တာဉာဏ်နေမဟုတ်ပါဘူးတဲ့အဲ့ဒီဝိပဿနာသမာဓိကလည်းဘယ်သူမှတုံလုံးလို့မရဘူးတဲ့ဝိပဿနာဝရိယကလည်းဘယ်သူမှတုံလုံးအောင်လုပ်လို့မရဘူးတဲ့ဝိပဿနာတတိကလည်းဘယ်သူမှတုံလုံးအောင်လုပ်လို့မရဘူးတဲ့ဘာဖြစ်လို့အစစ်မို့လို့တဲ့အစစ်မို့လို့ဘယ်သူမှတုံလုံးအောင်လုပ်လို့မရဘူးတဲ့တုံလုံးအောင်လုပ်တယ်ဆိုတာဟိုအာယုန်တွေကလုပ်တာမဟုတ်ဘူးတဲ့ဒင်းတို့ကိလေသာတွေကလုပ်တာ